မြတ်ဘုရားအားဗနာယူကျွလက်စုံမို့၍ရှိခိုးခိုက်ပြီးဘုရားသားတော်ကြီးအစစ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အကမဟာပန္တိတမုဂ္ဂုတ်ဆရာတော်ဘုရားကြီးကျေးဇူးတော်ဂုဏ်တော်ညာတော်တို့ကိုအမြဲထာဝရဥဒိတ်မှထားပြီးဆရာတော်ဘုရားကြီးမှပိဋကသုံးပုံကိုမွေနောက်ချောက်ချအနှစ်သာထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းမှာဘုရားအားပေါ်ကြသုံးမဟောကြားသွားတော်မူတဲ့ဥပနိဒေယအတိုင်းဘုန်းကြီးတို့လေ့လာသလောက်ကျိုးစားထားသလောက်ညာရောက်သလောက်ကိုတရားဓမ္မတွေဟာခြေသူပြုသွားပါမယ်။ငါဒီမုတ်ချတရားမိသုံးပါးပွားကြပါတရားလေးတွေချင်းကြီးကစားလိုက်ကြရအောင်ဒီနေ့1389ခုနှစ်ဝါဆိုလာဇန်10ရက်17ရက်နေ့10ရက်တရားစကားမို့ကြလေ6ရက်မြောက်လာတဲ့နေ့ညနေပိုင်းတရားနောက်တော့4ရက်ပဲကြာမှာတော့တယ်မကြားဘူးတဲ့ယောဂီများကဒုံတစ်ပါးတရား5မျိုးလေးနည်းနည်းနားထောင်ကြည့်တာ5မျိုးလုံးတော့ပြည့်အောင်ပြောဖို့မလိုပါဘူးအဲ့ဒါမနုဿတ္တဘောကဒုံတစ်ပါးတဲ့ဒီဒုံတစ်ပါးတရား5မျိုးကဘုရားကိုယ်တော်မြတ်ကြီးကအကြောင်းပေါ်မှာဟောတာလည်းမဟုတ်ဘူးအမေးရှိလို့ဟောတာလည်းမဟုတ်ဘူးဘယ်သူအလျှောက်ထားရှိုံလားဟောတာမဟုတ်ဘူးအဲ့တော့နေ့တိုင်းဟောတာတရားတလေမှာမပြတ်မကွက်ဟောတာအဲ့တော့ဘာကြောင့်တရားမကွက်တရားမကြမပြတ်မကွက်ဟောလဲအရေးကြီးလို့ပေါ့ဒီလိုပဲသဘောပေါက်တာပါဘုရားဆိုတာကအကျိုးရှိမှမြင်တော်မှာမဟုတ်ရင်ပြောဖို့နေနေတာဟောဖို့နေနေတာအဲ့တော့ပြုံးတော်မှာမဟုတ်ဘူးနော်အဲ့တော့ဘုရားပြုံးတော်မူတယ်ဆိုလို့ချင်းဒါအကျိုးရှိမှတခုတော့မြင်တော်မူလို့လောမရမယ်အဲ့တော့ဒီဒုံလဘတရား5မျိုးကျတော့ဘုရားနေ့တိုင်းဟောတာဆုံးမပြန်လာလို့ဇေရုံအကြောင်းတော့ဆုံးမပြန်လာလို့ခြေသေးရင်မှခြေတော်စိတ်နေတဲ့အခါညားနေနားလာပြီးတော့ဝိုင်းရတဲ့အခါဘုရားဒါဟောတာနေ့တိုင်းဟောတာတရားမပြဟောတာအဲ့တော့ခဏကျတော့တာမန်လေးမအောင်မေ့ကြပါနဲ့အဲ့တော့ဘာတွေလဲဆိုတော့မနုဿတ္တဘဝဒုံလဘောလောကသမိန်ဘုဒ္ဓဘာသောဒုံလဘောသရတံပတ္တိသဗ္ဗစိတာဘဝဒုံလဘောတတ္တမသောနာအတိဒုံလဘံဒါ5မျိုးပေါ့အဲ့ဒီထဲကမနုဿတ္တဘောဒုံလဘဆိုခဏကျရနေကြပါပြီအဲ့တော့လူကဘုန်းတော်အထုပြုခွဲပြီးပြောရမလို့နော်သူတို့တရားစစ်တရားမှန်နဲ့တွေ့ကြုံစုံစည်းခွင့်ရတဲ့ပုဂ္ဂိုလ်မျိုးဘိုးသားလင်းတမီရမနုဿတ္တဘောဒုံလဘလို့ဟောတော်မူတယ်လို့အောက်မိတ်ထားပါလူမီကညမတမြင်ဝါတိုင်းကိုအကုန်လုံးဒုံလဘလို့ဟောတာမဟုတ်ဘူးနော်အဲ့တော့ဆိုကြပါစို့ဘုရားဟောတော်မူတဲ့မနုဿတ္တဘောဒုံလဘမှာအာဖရိကတစ်တိုင်းလုံးတယောက်မှပါမှာမဟုတ်ဘူးနော်တောင်အမေရိကတဲ့တယောက်မှပါမှာမဟုတ်ဘူးနော်အဲ့ဒီကဘာလို့ဆိုရင်ခင်ဗျားတို့ဒီဘုရားဟောတော်မူတဲ့မနုဿတ္တဘောဒုံလဘနဲ့ပါတဲ့ပုဂ္ဂိုလ်ကဘယ်လောက်ထောင်ရှားပါမလဲဆိုတာစဉ်းစားကြည့်ပေါ့အဲ့ဒီမှာကိုတယောက်ပါဝင်ရတာအဲ့တော့နေတဲ့တန်ဖိုးလည်းမအောင်မလဲကြနဲ့အဲ့တော့တာမန်လေးပဲပြောကြပါဦးဆိုဘုရားဟောတဲ့ထဲမှာမပါတဲ့ဘုရားဟောတဲ့မနုဿတ္တဘောဒုံလဘထဲမှာမပါတဲ့ဟိုအာဖရိကတဲ့တောင်အမေရိကတဲ့တွေပဲပြောကြပါအောင်ဆိုအဲ့တော့အဲ့လိုအဖြစ်မျိုးတော့မှရဖို့မလွယ်ဘူးဒီလိုမိထားပါအဲ့တော့အပေဘုံသားနေတာလို့ရင်သုတိဘုံသားဆိုတာရှားပါသမြဲကိုတော့မို့အရင်ကလည်းခင်ဗျားတို့ရှင်းပြခဲ့ပြီနော်တသိန်းရှိဆိုတာတင့်တော့က3ညလုံးပေါင်း140ကိုတသိန်းရှိလို့အောင်မိတာပါအဲ့တော့သုတိက29မှာအပေက4ပုံရှိရမှာအပေ4ပုံသားကတသိန်းရှိသုတိဘုံသားက1ယောက်အပေ4ပုံသားကတသိန်းရှိသုတိဘုံသားက1ယောက်အပေ4ပုံသားကတသိန်းရှိသုတိဘုံသားက1ယောက်ဒီနည်းနဲ့နိုင်ကျင်ကြည့်လိုက်တာသုတိ29ပုံသားတွေအလင်းမြန်ကုန်သွားရောတဲ့
အပေလေးပုံသားတယ်မြအပုံတစ်သိန်းပုံလို့တပုံတော့မရောသေးဘူးဆိုပဲကြည်သံခမရကျတို့ကိုယ်တိုင်ဒီပင်လဲဒါလူဆိုတဲ့သုဂတိဘုံကနော်အဲ့တော့တူတယောက်ရဲ့ခန္ဓာထဲမှာဘုံတို့ခန္ဓာခမရတို့ခန္ဓာအကုန်လုံးခန္ဓာထဲမှာပိုးမျိုးပေါင်း80ပိုးမျိုးပေါင်း80အကောင်ကြီးပေါင်းကမရေပန်းနိုင်ဘူးဗောအဲ့တော့သူတို့ရဲ့ခန္ဓာ၅ပါးသမားတွေပဲအဲ့တော့သုဂတိဘုံကကုသိုလ်ကျိုးပဲကိုတယောက်သူတို့မှာအာဟုသို့ကျိုးပေးပြီးကြလားကိုယ်ခန္ဓာထဲမှာလာပြီးကြတယ်ဖြစ်နေကြတာသွားအမြင်ချင်းမှာသားတော့နေတဲ့ဘိုးတွေအုံနောက်အမေထဲမှာသားတော့တဲ့ဘိုးတွေအဲ့တော့ဥဒိဥမတွေရထဲမှာသားတော့တဲ့ဘိုးတွေဒီခန္ဓာကိုယ်ရဘိုးမျိုး80တို့ရဲ့နေရာအိမ်တပွဲပဲဒီထဲမှာပဲသူတို့အိမ်အောင်ပြူကြဒီထဲမှာပဲပေါင်းသင်းကြဒီထဲမှာပဲသားမိုးကြဒီထဲမှာပဲပွားသေးကြဒီထဲမှာပဲသေးကြဒီလိုတွေနဲ့သူတို့ကကြီးပွားနေကြတာကိုတကယ်လို့များမိမိတို့တွေကအဲ့တော့မဖြစ်ဘူးတော့ဘဝမရှိဘူးဆိုတာကသူတော်ကောင်းတစ်မျိုးပဲမဖြစ်ဘူးသေးတာကိုအဲ့တော့ယခုအကောင်းဆုံးဘဝမှာအကောင်းဆုံးတရားနဲ့စုံစည်းပြောကြလားအကောင်းဆုံးနိဗ္ဗာန်နဲ့ထိုက်တန်တဲ့ဘဝကောင်းလေးကိုခမဲ့တော့အကျိုးမဲ့အချီးနည်းနဲ့ဟုတ်လားတော်အောင်ရောင်နေတဲ့ပုရိသင်ဂတိတန်းလေးနဲ့ဘောဒီကုံချိုးသွားမယ်ဆိုရင်ဆိုရပါစို့ကိုယ်တို့အရှိန်ကကျေးဇူးပြုနေလို့လူ့ဘတော့ဆက်ရနေတော့အောင်မိတာပါတို့တော့အဖေမမေမအဖေမအမေမပဲတင့်ပြီကလားဘာသာမပင်တင့်သွားမယ်တဲ့ကိုယုံနေရင်နေကြတော့မှာပဲအကဲတန်းတို့တကယ်လို့များအဲ့တော့အဟုသို့ကြိုးပေးခွင့်သားတဲ့ခါမှာပုဂ္ဂိုလ်တဦးတယောက်ရဲ့ဟိုခန္ဓာထဲမှာပိုးမျိုး80တဲ့ကတကောင်များကိုသွားဖြစ်လိုက်မယ်ဆိုရင်ဘယ်တော့ခါကလဲယခုကဲ့သို့ဘောကကောင်းလေးကိုတကြော့တပံတပြန်ပြုတ်တရားပြီးပြန်ရဖို့မြင်တော့မတယ်လေဘယ်လိုလေးသဘောပေါက်ထားပါဒါမှမဟုတ်ခင်ဗျားတို့အပေလေးပုံသားနဲ့တိုင်းသူရိပုံကအမတန်ဖြစ်ခဲ့တာအဲ့တော့ဘုရားကိုယ်တော်မြတ်ဆိုလိုတော်မူတဲ့မနုဿတဘောကဒုံတစ်ပါးတော့ဟိုတရုပ်ကြီးတပြီလို့မပါတော့ပြီဘူးနော်ဒီလိုမိထားပါအဲ့တော့ဆိုကြပါစို့ဘာသာကြဘာသာမှတန်းပြည်ကလူမျိုးတွေမပါဘူးလို့တတိယမှတ်ထားပါအဲ့တော့ထေရဝါဒ9နိုင်ငံတော်မှာအကုန်လုံးမပါတော့ဘူးနော်ထေရဝါဒ9နိုင်ငံတော်မှာဗုဒ္ဓဘာသာအထွန်းကားဆုံးယနေ့ဗမာပြည်အထွန်းကားဆုံးပဲအဲ့တော့ဟိုဘုန်းကြီးတို့ဗုဒ္ဓဂယာ6လပြည်သားနဲ့တော့အားထုတ်နေတဲ့ကာလတုန်းကဟိုဒီဇင်ဘာ12လပိုင်းပေါ့2ရက်နေ့နေတော့မှ12ရက်နေ့ဒီပိဋကဘုရားဝဲဗုဒ္ဓဂယာမှာရှိတယ်အဲ့မှာထေရဝါဒ9နိုင်ငံတွေရောအကုန်လာကြတာပဲကိုမန္တနဲ့ကိုဘောအဲ့လိုတွေအဲ့ဒီမှာတိပိဋကသုံးပုံဆောင်တဲ့ဗမာပြည်ကပဲ3ပါးတော့ကြွကြတယ်ဘယ်တိုင်းပြည်မှာမကြွနိုင်ဘူးထိုင်လို့လည်းမကြွနိုင်ဘူးသတိလင်းကတော့လည်းမကြွနိုင်ဘူးလောရကံဘောဓိဆိုပြောကြမလို့တော့ဘောကြည်သာအဲ့တော့ဗုဒ္ဓဘာသာအပွင့်လင်းဆုံးအထွန်းအားဆုံးတိုင်းပြည်ကဗမာပြည်အဲ့တော့ခင်ဗျားတို့ကိုကျုပ်တို့ကိုယ်တိုင်ဒါဗမာလူမျိုးတွေပဲဗမာလူမျိုးတိုင်းတကဒီလိုသစ္စာတရားနဲ့တွေ့ကြုံစုံသီးကိုရပါလားမေးကြည့်တော့မရကြဘူးနော်အဲ့တော့တောင်တန်းဒေသတွေမှာခရိယာဘာနာပြုဆိုတဲ့လက်ဥမှုရလို့ခရိယာဘာသာဝင်ဖြစ်နေတာအများကြီးချင်းမှန်ရင်ခရိယာဖြစ်တာများတယ်နော်ကရှင်မှန်ရင်ခရိယာများတယ်ကရဆိုတပြည်လုံးချင်းတော့ခရိယာနေကရင်နေလည်းခရိယာနေအများကြီးပေါ့အဲ့တော့ဒီတက်မှာဟိုရိုးရနှက်ကိုးကွယ်တဲ့အရင်တွဲလည်းမနေဘူးဘာသာမဲ့တယ်လည်းမနေဘူးအဲ့တော့ပြည်မလောက်လေးပဲဗုဒ္ဓဘာသာကွက်ကလေးရှိတာဒီပြည်မလောက်မှာရှိတဲ့ကွက်ကလေးဗုဒ္ဓဘာသာတဲကသွားလဲဟုတ်ကလားမိယုဖလာဗုဒ္ဓဘာသာကများတယ်တလူတရားစစ်တရားမှန်နဲ့တွေ့ကြုံစုံစည်းပြီးကလားဟုတ်လားနှစ်ကြိုက်ကြတတ်တာတရားအပြည့်နဲ့အဲ့တော့လက်ရှိဘဝခန္ဓာအပြည့်ဘင်းလင်းအပယ်လေးပါးနဲ့သင်္ကန်းရှင်ငံပြက်စီတောင်အာမမရှာပါဘဲနဲ့ကျိုးစားအထုတ်တဲ့ဗုဒ္ဓဘာသာကရှာမရှာဒီလိုမိထားပါဒါမှမဟုတ်ကြတို့အဖို့တန်နဲ့အဖို့တန်ရှားမှာအဖို့တန်မှာနော်မြနဲ့အပေါ်သားတွေပဲဒီလိုမိထားပါအဲ့တော့အနမတကသံဃာမှာဘဝခန္ဓာမျိုးစုကျင်လေခဲ့လေများမဖြစ်ဘူးတော့ဘဝမရှိဘူးလို့ဒါဘုရားတဲ့ဟောထားတာပဲသူဆိုဖြစ်ဖို့ကျင်တဲ့ဘဝဖြစ်ဘူးပါကကိုအပေါ်သားတွေပဲနမင်းတရားမဲ့ဗြဟ္မာမင်းတွေဖြစ်တော့လည်းအဘောသားတွေပဲလိင်စွန်းနဲ့သက်ကြမင်းဖြစ်တော့လည်းအဘောသားတွေပဲပရိသေရိဧကရိတွေဖြစ်တော့လည်းအဘောသားတွေပဲဟုတ်လားတထေတေကျွတွေဖြစ်တော့လည်းအဘောသားတွေပဲအပယ်လေးပါတော့ပြောကြမလို့တော့ဘူးပေါ့ဒါပေမဲ့မိမိတို့တွေအဖို့တန်တဲ့ဘောကဒီတဘောဒီတစ်ခါလေးပဲရဖို့ပါလားလို့ကိုယ့်ကိုယုံကြည်ထားလိုက်ပါဘာကြောင့်မိမိတို့ရဲ့ပါရမီဓာတ်ခံရရည်တန်လာလို့ဒီတရားဘောမြုပ်ခံရလို့အရောက်ဥပိ္ပအိမ်ရောက်လာနိုင်ကြတာနော်အဲ့တော့ဒီတရားဘောမြုပ်ကလောကီလိုပြောတရ6ကြီးပေါ့အဲ့တော့နေ့နေ့နဲ့အိုနာသေးကိုမုံမော်ဟောတဲ့တရားမျိုးကို
အဲ့တော့ဥပဒနာကံသေနာမကြနိုင်တဲ့မြို့ဖလားဘုရားဘာသာအများစုဟုတ်လားအဲ့ဒီအများစုတွေမှာခမရတွေကဒါကမှမိမရှက်ရှက်နဲ့လာပြီးကြလားနာအရသာညာအရသာတွေ့ပြီးကြလားနာကြနိုင်ကြတာကိုယ်ပါရင်ရှော့မတွေ့ကြတော့နဲ့ဒီလိုလေးတွေဒီလိုတရားစီတရားမောင်နှိမ့်သက်လက်ခံနိုင်ဖို့အရေးကြိုးစားပြီးဖြည့်ဆည်းခဲ့တဲ့ပါရမီတွေအနည်းဆုံးကဘာတရားကဘာတောင်ဖြည့်ပြီးတော့ပါရမီရှိတဲ့ပုဂ္ဂိုလ်များမှာဒီတရားမျိုးနဲ့တွေ့နိုင်သည်ဒီလိုဘောပေါက်ထားပါအဲ့ဒီပုဂ္ဂိုလ်မျိုးကိုသာလင်းတမင်ကြီးရဲ့ဘုရားကိုယ်ရမကြီးမနှုတ်သက်တဲ့ဘဝဒုံဘာလို့ဟောတော်မူသည်ဘုရားကိုယ်ရမကြီးတာနာတော့အမွေထားခဲ့တယ်ဆိုတော့ဒီသဘောပေါက်တော့ပြီနော်ဘယ်လိုပုဂ္ဂိုလ်တွေတမင်ရွယ်ပြီးကြလားတာနာတော့အမွေထားခဲ့ပါလိမ့်မလို့မေးရင်သစ္စာတဲ့တွေ့ကြုံစိုးစည်းကိုရတဲ့ပုဂ္ဂိုလ်တွေတွေ့ဘာကျွတ်တောင်းဝင်တဲ့တရားမှလည်းသစ္စာတရားမှလွဲပြီးဒီကလားတခြားတရားမှမရှိပဲကိုတွေ့သစ္စာတရားမှလည်းကျွတ်တောင်းဝင်မရှိတယ်သစ္စာတရားပေါ်ရောက်ဖို့ဆိုလဲတာမန်ပါရမီနဲ့မရောက်နိုင်ဟုတ်ပါလားဒါမှမဟုတ်ဘုန်းကြီးကံကြီးကပါရမီရှိနေလို့အောင်မိထားပါတော့ဘုန်းကအကြီးမားဆုံးဖြစ်တယ်မလားဘုရားကိုရမကြီးအဆုံးမတော်သူတော်သည်ဘုန်းရှိကံကြီးဘုန်းရှင်ကံပြင်းများတို့ထိုက်တန်းနေဆိုပဲဒီလိုလေးနားလည်ထားပါဒါဒီပုဂ္ဂိုလ်မျိုးကိုတမီရွေးဘုရားကိုရမကြီးမနှုတ်သက်တဲ့ဘောဒုံလဘလို့ဟောတော်မူသည်အဲ့တော့ဒီလိုနဲ့ပြန်ပြီးကြလားခဲတို့ချိန်ထိုးပြီလားစစ်ထုတ်လိုက်မယ်ဆိုရင်ဒီနေ့ကဘာမှလူရည်သားမောင်း9000လောက်တဲကဒီထဲမှာရှက်ရှက်ပါပါကိုတယောက်ပါနေတာဒီသစ္စာတဲ့နဲ့နေ့နေ့ကျတွေ့ကြုံစုံစည်းပြေကလားကြိုးစားမျိုးအားထုတ်နေတဲ့ဘဝမျိုးရတဲ့ပုဂ္ဂိုလ်မျိုးကပိုင်ဆိုင်တဲ့ပုဂ္ဂိုလ်မျိုးကလူရည်တသန်းတောင်မှရှိချင်မှရှိမှာနော်အထိုင်းလို့ဆိုဒီတရားမျိုးမရှိဘူးတိရိလင်္ကာမျိုးလည်းဒီတရားမျိုးမရှိဘူးဟိုလောရိကံဘောဓိဆိုပြောကြမလို့တော့အခုမှဟိုတစ်ကပြန်စနေတဲ့တိုင်းပြည်တွေအဲ့တော့ဒီလိုအထက်တန်းကြဆုံးတရားတွေအထက်တန်းသားတရားတွေအထက်တန်းကြဆုံးနိဗ္ဗာန်နဲ့ထိုက်တန်းတဲ့အထက်တန်းတရားတွေနာကြနိုင်ဖို့အထက်တန်းသားတွေမှာဒီလိုမိထားပါဒါမှလူချင်းတူပဲမလဲအသက်ရှူရင်ကွဲသေးတယ်သဘောပေါက်ထားပါဒီပြတရားနဲ့မဲ့ဒီတရားမျိုးနဲ့မတွေ့မကြုံမဆုံးသည်တွေ့ကြုံဆုံးစည်းပြန်တော့လေမနစ်သက်မကြိုက်တဲ့ပုဂ္ဂိုလ်တွေဒါမှမဟုတ်ညကြုံကြိုက်ဆိုတာကြုံပေမဲ့လည်းကြိုက်ချင်မှကြိုက်တာကြုံပြီးတာမကြိုက်တဲ့ဟာတွေအများစုပြတရားစီတရားနဲ့မကြိုက်တဲ့ပုဂ္ဂိုလ်တွေအပယ်လေးပါးပြသိမရသေးဘူးပေါ့အဲ့ဒီပုဂ္ဂိုလ်မျိုးကိုအပယ်လေးပါးဆိုအောက်တန်းအပယ်လေးပါးဆိုအောက်တန်းတရားနဲ့အဆက်မပြတ်တဲ့ပုဂ္ဂိုလ်တွေကိုအောက်တန်းသားလို့ခေါ်သည်အထက်တန်းကျတော့နိဗ္ဗာန်နဲ့ထိုက်တန်းတဲ့ဟုတ်လားအထက်တန်းတရားတွေနဲ့ထိုက်တန်းတဲ့ပုဂ္ဂိုလ်တို့ထက်တန်းသားလို့ခေါ်သည်ဒီပြင်ခမဲ့တို့ထက်တန်းသားတွေဖြစ်နေရပါပြီအောက်တန်းသံဃာရနဲ့မြပါလာတဲ့အောက်တန်းသားတွေကိုပယ်ဖြောက်ပေးကြပါဒီလိုလေးသဘောပေါက်ထားပါဒီပဲထက်တန်းကြတဲ့ဘဝမှာထက်တန်းကြသောနိဗ္ဗာန်ကြောင့်တဲ့အထက်တန်းကြသောဖြစ်တဲ့နိဗ္ဗာန်ကြောင့်တရားတဲ့အစစ်မှန်တဲ့တွေ့ကြုံစိုးစည်းကိုရတဲ့ဘဝကလေးမှာဟုတ်လားအထက်တန်းအကြသောနိဗ္ဗာန်ကိုကိုယ်တိုင်ကိုယ်ပိုင်ရသည်တဲ့မကြိုးစားနိုင်နေပါပဲနဲ့တော်အောင်ရောနဲ့ဘဝဒီကုန်ချုပ်သွားမယ်ဆိုရင်အောက်တန်းစားပြန်ဖြစ်သွားလိမ့်မယ်နော်ဒီလိုမိထားပါဒါမှမဟုတ်ကိုယ်တံဖို့ကိုနားလေကြသမှာပါဏတံဖို့လည်းနားလေပါသေးဘဝတံဖို့လည်းသဘောပေါက်ပါသေးဒီလိုလေးသုံးပါလို့အောင်မိထားပါဒါမနုဿတတော့ဒုံလဘကိုပြောတာနော်နောက်တော့ဘုလို့ပါတာဒုံလဘလူဖြစ်လူကရခဲ့တာတွေကိုဖျားတူလူတွင်တရားလောကသုံးမှာဖျားတူဘုံမှာပို့ပြီးတော့ခဲရင်နဲ့ဘာကြောင့်လူတသိရှိမှဖျားတူပြစ်တော့အောင်ကြိုးစားရတဲ့ယောက်ျားကောင်းအာသာနေရရှိမှမရှိပဲကိုခင်ဗျားတို့ဒီနေ့ကပြောတဲ့ဖျားကိုယ်ရမေကြီးတာဝရဏနတ်ပြည်ကစောင်းနှံ30အလေကနေပြီးတော့နတ်ပြည်မှာခြံရံပြီးတော့ဆင်းသက်လာတဲ့ကဒီ36ယူနာကျော်ဒီ36ယူနာပမာဏလောက်ရှိတဲ့လူပိဋကလူအုပ်ကြီးဟာဖျားကိုကြီးညိုပြီးလားအားကြပြီကလားတုံးမကြတယောက်မကြအကုန်လုံးဖျားစုပန်းကြတယ်ဆိုပဲတို့တော့ပန္နာငပန်းနေပဲဖျားဖြစ်ကြောင်းဆိုတော့ကတာမန်ဟုတ်လားတတ္တိမျိုးနဲ့ဖြစ်နေတာမှမဟုတ်တာကိုစဉ်းစားကြည့်တာခင်ဗျားတို့စုံငင်း၅ပါးတဲ့တဘဝမချကဘာမချဖြစ်ရတာနော်တကဘာတလေးကြော်ပြီးတော့ကြော်လာလို့မရဘူးတဘဝတလေးမဖြစ်ပဲနဲ့ဖျားပါရမီမပြည့်နိုင်ဘူးတော့မဖျားဘယ်လောက်တောင်ဆိုထားလဲဆိုရင်ဒီအနန္တစัจ java တွေမှာရှိတဲ့တတ္တဝါတွေအတင်ရှင်နဲ့ပြုမှုတဲ့ကုသိုလ်တွေကိုတဲ့ချိန်ဝင်တစ်ဖက်တည်းဖျားအလောင်းကြီးဟုတ်လားဖျားဖြစ်ပြီးတဲ့ကြိုးစားခဲ့ဘူးတဲ့ကြိုးစားခဲ့အခါကာလမှာဖြစ်ခဲ့တဲ့ပါရမီကုသိုလ်တစ်ဖက်တည်းအဲ့လိုချိန်ကြည့်လိုက်တာနှိုင်းချိန်ကြည့်တာဖျားလောင်းတယောက်တည်းရဲ့ဘက်ကသောက်ထုတ်သားသွားတယ်ဆိုပဲအဲ့လိုဒီကြိုးစားရဲ့ပါမှာအဲ့တော့ဆန္ဒတော်လည်းကြည်တံအဲ့တော့မာတူတယောက်အပင်မအစင်းရဲ့ခါလို့တတ္တဝါတွေချမ်းသာကြမယ်ဆိုရင်တဲ့
တခါပါပတ်လို့မင်းမဟာဝစီငယ်ကြီးမှာခံရပါမှာအဲ့တော့ဘုရားတဆူလက်ထက်မှာကျွတ်ထိုက်တဲ့24အသေးကြီးကုရီက6တဲ့ဘိုးကြီးက1သိအဲ့တော့အရေးတို့တွေကျွတ်တော့မှမခံလိုက်မယ်ဆိုပဲခင်ဗျားတို့ဘယ်လိုလုပ်ဒီတတ်နေမျိုးမွေးလို့ဖြစ်မှာတယ်လေဟုတ်ပါလားလောကစကားရှိတယ်လေအမြတ်တော့ငဝက်ကြုံခံတဲ့ဟုတ်ပါလားအမြတ်တော့ကိုယ်ပင်မခံဖို့ကိုယ်ဆင်းရဲခံဖို့ဆိုတာဟုတ်လားတာမန်ဘုဒ္ဓနဲ့စိတ်တော်မှမကူရဲတဲ့ဟာတွေနောက်တကစัจ java လာအနာရင်းနဲ့မျှတင်တိုးသွားတွေကိုစီးပြီးတော့ထားရတယ်ဟုတ်လားဒီဘက်စัจ java လာအနာရင်းနဲ့ဟိုဘက်စัจ java လာအနာရင်းရောက်ဒီပေါ်မှာမင်းအလျားမောက်ပြီးတော့လက်ပြကူတော့ဟိုဘက်စัจ java လာအနာရင်းရောက်လက်ပြကူသွားနေမှာတတ္တဝါတွေကြော်တောင်းဝင်မသွင်းကူးမဲ့အစင်းနဲ့ဆိုပဲအဲ့တော့ခမရဆန္ဒမြင်ပြတာနော်ဒါမို့တာမန်ကရုဏာကိုမဟာကရုဏာတော့တတ္တဝါတွေချမ်းသာစေရင်လိုက်တာလေဟုတ်ဘူးလားဒါမို့တူရိသောတာရည်သွေးတော့ရဟုလားမတင်နဲ့ဟုတ်လားခမဲကြီးတို့တရားနဲ့မေတ္တာထားတော့သဘောပေါက်ထားပါသူ့ရဲ့တူရိသောတာသားတို့ရင်သွေးတို့ရဟုလားလေးကိုလည်းမေတ္တာတစ်သက်ကလေးမှမပူဘူးတဲ့ခမဲကြီးတို့ဘောပေါက်လဲမေတ္တာတစ်ချက်ကလေးမှမယုတ်ရောဘူးတဲ့ဒါပြဖရာရဲ့မေတ္တာကရုဏာတော့ထားရင်ခါတဲ့အမျိုးတွေမှာလာပြီးခါလားဖရာတပည့်သားမြည်ဖြစ်ရတာဘယ်လောက်တောင်ခမဲတဲ့အကြပါရှိနေတယ်လေဒီလိုသဘောပေါက်ထားပါသူ့ကြီး၅ပါးလေးနားထောင်ကြည့်တာနော်အဲ့တော့စီပွားဥစ္စာရတနာနဲ့အကုန်စုံရဲသည်ချွေတိုက်ငွေတိုက်ပြီးအကုန်လုံးဖွင့်ထုတ်တာကလားကြိုက်တဲ့သူယူတော့ခောက်ခါလာနဲ့ဆင်းသွားတာကြောက်မြတ်စိုက်ပြေကလားဟို2ရက်စာ3ရက်စာဒီဝိညာဉ်တွေဟိုကလေးပြောင်းလဲဟိုရောက်အပိုးပတ်မှာဆောင်းမသွားဘူးခောက်ခါလာနဲ့ဆင်းသွားတာနောက်ကိုလှည့်မကြည့်ဘူးကြိုက်တဲ့သူယူတော့ချွေတိုက်ငွေတိုက်တွေဖွင့်ပြီးတော့မှအကုန်လုံးခါတော့စွန့်သွားတာဘယ်သူစွန့်နိုင်မလဲဘောဘယ်သူစွန့်နိုင်မလဲဘောဟုတ်ပါလားခင်ဗျားတို့မဖြစ်တော့စီစဉ်လေးတော့မှမစွန့်နိုင်မိတာနော်ကိုယ်နဲ့နှိုင်းစာကြီးမှာဖះလောင်းမှာဘလောက်တော့ကြီးညိုပဲကောင်းတယ်ဆိုတာဒါမှမရဗုဒ္ဓမဟာကောင်းတော်ဆရာတော်ဘုရားကြီးကဖះဖြစ်မှဗုဒ္ဓသရဏကိစ္စမကြီးညိုတာမဟုတ်ဘူးတဲ့အလောင်းတော်ဘောတွင်ကြီးညိုလာပြီတဲ့ကြီးညိုဘုရားကြီးတဲ့ဘက်ကိုကြီးသာပရိဒတ်လောကပရိဒတ်သမားတွေမှာဖះဟာပရိဒတ်သမားအစ်စ်ဆုံးမယ်နော်ဒီလိုပေါက်ထားပါဒါမို့စီးပွားဥစ္စာရတနာလည်းအကုန်စုံရဲသည်ရှင်းသွားပြီနော်နောက်တကနန်းတော်အိမ်တို့လည်းစုံရဲသည်ရွှေနန်းတော်ကြီးလွတ်စွန့်တာနော်ဒါမှရိုးရိုးကအသားနဲ့စောက်ထားတဲ့အိမ်မျိုးမဟုတ်ဘူးရွှေတိုင်းရွှေထုတ်ရွှေရောက်နေနဲ့ရွှေသားနဲ့စောက်ရွှေဟုတ်လားရွှေနန်းတော်ကြီးစွန့်တာခင်ဗျားတို့ရွှေကိုတလောက်မဲ့မောနေတာခါကြီးဟုတ်ကလားအဲ့ဒါရွှေလေးတူတူသားတော်မှစွန့်တော့ခဲနေတဲ့ဟာကြီးကိုအဲ့တော့ဟိုမှာရွှေနန်းတော်ကြီးစွန့်တာတာမန်လေးစွန့်တာမဟုတ်ဘူးနော်အဲ့ဒီချို့ဒီခေကျွန်းကရှိပါတယ်ဟိုကိုယ်အိမ်ကိုဖြတ်ပြီးတော့မှကျောင်းဆောက်လူသားတို့ကိုနေတဲ့တိုက်ပေါ်ဆင်းပြေကလားဟိုတိပိဋကနိကာယလူတော်တို့ဟိုသီရိပုဆရာတော်ပြိုက်လူသားတို့သူတို့လူစဉ်ခါကတော့အိမ်သေးမြေသေးကဘာမှမရှိဘူးဟောကိုအိမ်သေးမြေသေးကမတရားကောင်းတော့ပြန်နှမျောတဲ့ဟာပြန်နှမျောနေမပြတ်သားဘူးနော်ဟိုဖះလောင်းကပြတ်သားမုတ်တစာကဆိုတာထွေးသားတွေကိုပြန်ပြီးကလည်းမျိုးရိုးထုံးတာမရှိသေးတဲ့သို့မုတ်တစာကစေရနာလို့ခေါ်တယ်အဲ့စေရနာနဲ့လှူတာကိုရင်းစာကြည့်နော်ကိုရင်းစာကြည့်တော့မှဘယ်မှလိုက်မမေးဘူးဘယ်မှနှိုက်ရှင်တော့မရဘူးလို့သဘောပေါက်ထားပါနောက်တကသားတွေများတယ်လက်သွန်သည်ဟုတ်ပါလားလူမကနှတ်တမြနှတ်သမီးကဆိုချုံးမောင်တော့ပါတယ်ကျော်ရမင်းသမီးအလောင်းနဲ့စုံခဲ့တာပဲခင်ဗျားတို့လိုကိုထင်ကတင်ကျွေးနားနေမဟုတ်ဘူးနော်ဟုတ်ပါလားဓမ္မလာဓမ္မလာ6လုံးပဲခင်ဗျားတို့ကဟုတ်ပါလားနတ်သမီးလိုသိတဲ့အောမိတ်နေမှာကိုဟိုကတကယ်နတ်သမီးနဲ့ကွာတိမ်မယုံမတကတိမ်မရေးမပြောင်းအမတန်ချောတယ်လားတလောကလုံးမှာအချောဆုံးအလားဆုံးမင်းသမီးတွေကိုစွန့်ခဲ့တာဘယ်လိုစွန့်နိုင်မလဲဘောဟုတ်ပါလားအဲ့တော့အမတန်လိမ္မာရေးနဲ့ပြည်လုံးနဲ့တားတော်ရအောင်လာလောင်းနဲ့စွန့်ခဲ့တာပဲမငဲ့မက်ကွက်စွန့်တာနော်ဒီလိုစွန့်ခဲ့ရတာဘာကြောင့်ဘုရားဖြစ်တယ်ဆိုတာကဘုရားဖြစ်ဖို့ဆိုတာကစွန့်ကျဲနိုင်ခဲ့တာကိုစွန့်နိုင်ခဲ့တော့စွန့်နိုင်မှာမပြုတ်နိုင်ခဲ့တဲ့မှုကိုပြုရဲပါမှာလုံနိုင်ခဲ့တဲ့မှုကိုလုံရဲပါမှာဒါဘုရားဖြစ်နေတာကိုတပည့်တလောက်ချောတယ်မောတယ်တလောက်ချုံမောလာပါတယ်တလောက်မှရနေပြုတ်နေသားတွေများတွေစွန့်နေဆိုတာမချစ်လို့လားဆိုတော့စိတ်ကားလို့လားမဟုတ်ပါဘူးတဲ့ချစ်လိုက်တာကလွန်လို့တဲ့သို့တော့အမြောက်ကဲရင်တဲ့ပတ်ပြီးတဲ့ညာတော့ရရင်တာကလူရင်းတဲ့ကြည်သံခဏလေးတို့စဉ်းစားကြည့်နော်အဲ့တော့တက်ပြီးတော့ညာတော်ရဖို့ဘုရားကိုတခါလေဘုရားစင်တဲ့ဧကံဖြစ်ဖို့အမြောက်ကဲတင်နေဖို့လုံငန်းဆိုတော့တာမန်လေးနဲ့မဖြစ်နိုင်ဘူး
နောက်ကချေးလက်အင်္ဂါတွေလည်းဆုံးကြရတာဒါကိုမျက်လုံးတော်တွေမှာဖောက်ထုတ်လူခဲ့ရတာလေကောင်းကကျက်လက်နှစ်ခါတည်းတည်းမှာနေသေးတယ်ဆိုပဲအဲ့ဒါမရဘူးလားမဟာကဏ္ဍဆရာကြီးကသုံးသပ်ပြတာနော်ဩဘုရားအလောင်းကြီးအဲ့တော့ဘုရားအလောင်းကြီးစွန့်ခဲ့ရတဲ့ဘုရားဖြစ်တဲ့အခါမှာသူကချွတ်သနာသွားနိုင်တဲ့အရေးအတွက်ကသူစွန့်ခဲ့တဲ့မျိုးလုံးအရေးအတွက်တော့မှရှိပါမလားမသိဘူးတဲ့ဒီလိုလေးများကောက်ချက်ချထားတယ်နော်အဲ့တော့ခင်ဗျားကျွတ်တဲ့တွေဒါအများအတွက်ဘုရားပြောင်းကြိုးစားတယ်ဘုရားပြောင်းကြိုးစားနိဗ္ဗာန်လိုချင်လို့ဘုရားပြောင်းကြိုးစားတာမဟုတ်ဘူးနိဗ္ဗာန်လိုချင်ရင်ဒီပြင်ကရမြတ်စွာဘုရားနဲ့တွေ့တဲ့ခါကာလတော့မှရင်ဟုတ်လားတပိုက်တဲ့ခါတာလို့အကျဉ်းနဲ့နာကြလို့နဲ့လေးမဲ့တွေကိုတမ်းပြီးတော့ဆိုင်နေတဲ့ဒီကဒိဋ္ဌိရဲ့ပုဂ္ဂိုလ်ကြီးပါကောင်းမမြန်နေရွှတဲ့ဇံပိညတဲ့ကုနဲ့ပြည်ဆုံးတဲ့ပုဂ္ဂိုလ်ရှေ့ကဘာလေးတဲ့နောက်ကဘာလေးတဲ့ဒိုးယုံတော့အမြင်ပေါက်ပြီးသားပုဂ္ဂိုလ်ဒီကလောကီဘိညာဉ်တွေကပြည်ဆုံးတဲ့ပုဂ္ဂိုလ်ဒီကတိဟိဥက္ကတိတိပုဂ္ဂိုလ်ကြီးသို့တော့သွမ်းနေတဲ့ပုဂ္ဂိုလ်မျိုးမှာတောင်းတရားကောင်းနေအောင်တော့အရောက်ကြွားလန်းသွားမယ်ဆိုရင်တဲ့ဖျားတစုလက်ထက်မှာကျွတ်တဲ့24အသင်ကြီးကုရီကကြောက်တဲ့ဘိုးကြီးကတသိဒီရည်တော့နေနာကုန်ရဲ့ဒုရမလက်တကန်းရောက်ပြီးသားနိဗ္ဗာန်ဆိုလားအသားလေးဘေးပဲချတော့မှအများတော့ငါကျိုးသွားပေါင်းမလေးဆိုမှပါရီမျိုးတဲ့သူမတို့အောင်ဖြည့်တော်မူတာဟုတ်ပလားဒါမို့ခြေလက်အင်္ဂါလည်းစွန့်လိုက်ရတာပဲဟိုတွန့်ယုံလေးစွန့်တာမဟုတ်ဘူးနော်ဝမ်းနဲ့ဝမ်းသာစွန့်တာအဲ့တော့ဘုရားဖြစ်ဖို့ဆိုတာတာမန်လေးလွယ်တာမဟုတ်ဘူးသူတို့အောင်မိထားပါကြားပြက်ကလေးနဲ့ပြောမှာနော်အဲ့ဒီမှာပါရမီ7ပါးတော့ဥပိ္ပခာပါရမီအခဲရင်ဆုံးဥပိ္ပခာပါရမီအခဲရင်ဆုံးဘာကြောင့်တာရိဂုံဆိုတာကဟုတ်လားကောင်းတဲ့နဲ့တို့လည်းဝမ်းသာတယ်မရှိဘူးအဲ့တော့ဒုက္ခနဲ့တို့လည်းသူကဝမ်းမနေဘူးဘယ်ကိစိတ်ကိုဗတိတဲ့မှထားနေတော့ဥပိ္ပခာပါရမီလို့အောင်မိထားပါခင်ဗျားတို့ပြောနေဥပိ္ပခာနဲ့တခြားစီရနော်ခင်ဗျားတို့ကဟိုသာသမီတွေပြောလို့ဆိုလို့မကောင်းဘူးနေ့တော့ငါဥပိ္ပခာပြုတော့မယ်ဟုတ်ပလားဒါဒေါမနတိုက်နဲ့ပြောတာဥပိ္ပခာစိတ်မဟုတ်ဘူးဖရာလောင်းပြုကျင့်ခဲ့တဲ့ပါရမီဖြည့်ခဲ့တဲ့ဥပိ္ပခာပညာစိတ်ကိုတရားနဲ့တဲ့မှထားနေတာစဉ်းစားကြည့်ရင်တစ်ခုလေးပြောပြမယ်လေဟိုဓမ္မပါဠမင်းသားလေးဖြစ်တဲ့အခါဓမ္မသန္တရာဆိုတော့ကကြာကြီးနော်အဲ့ဒီဘဝမှာဘယ်လိုဖြစ်နေလဲဆိုတော့သူခင်မဲတော့မဟာပတ္တပါမင်းကဒေဝရအလောင်းမေတော်ကမိတွေတော့ဂေါတမီလောင်းဘယ်လိုလာဖြစ်ရလဲကိုကြည်သာသားတော်ကသူ9လသားလေးပဲရှိသေးတယ်အဲ့တော့တရားတော်ခါကားတဲ့တော့မေတော်မိပြားကြီးကသားတော်လေးကိုရေဖို့ချုပ်ပြီးတနခါမှလိမ့်ပြီးကလာသားမင်းတော့မြူးနေတဲ့အခါကိုအဲ့ဒီမှာခမဲတော်ကြီးအဆောင်ရောက်လားအဆောင်ဘူးလားခုလာတော့သူနေရတဲ့သားလဲမှန်းနေတယ်အဲ့တော့ဒီကိုလာပါလိမ့်မယ်လေဆိုတော့မှမိပြားကြီးကအဲ့လိုနဲ့ရှင်မင်းကိုထားပြခရီးဦးကျော်မပြူမိဘူးမပြူမိတော့ကြည်သာပါတော့အရင်ခောက်လေးနော်ဒါကိုရွယ်ကုန်တဲ့ဘဝတုန်းရန်ညိုးရန်သားကဖွဲ့လာတာဆိုတော့ပါတော့အရင်မိမယ်လေနှစ်ကာချစ်ဖို့မရဘူးအဲ့လိုတွေကိုအဲ့တော့မှတခါတည်းစိတ်ဆိုးပြန်သွားလိုက်တာလေကြည်သာထင်းသားဒီရွယ်လေးရှိတော့မှတော့မှငါ့ကိုခရီးဆိုင်ပေါ်မရဘူးထင်းသားနဲ့ကြည့်လဲငါ့ကိုလှည့်တော်ကြည့်မှမဟုတ်တိကျသေးတယ်ဘောပြန်သွားလိုက်တယ်မိဖုရားရတိပြီဘောရှင်မင်းစိတ်ဆိုးသွားပြီအဲ့တော့နန်းတော်နေပလင်မော်လေးရောအာနာကလာခဲ့သူကတာတော်လေးကိုရတယ်ညခေါ်ခဲ့အဲ့ဒါလာဆွဲလူသွားတာဟောဆွဲလို့မိဖုရားရမိုးဘိုးကျိုးနဲ့လိုက်တာတာတော်လေးမအပြည့်မရှိတော့သူအပြည့်ပေးပါသူ့ပြည့်တဲ့ဘာတာတော်လေးမအပြည့်မမပါဘူးနန်းရင်မြေတော့အာနာကမေးတယ်ရှင်မင်းကြီးတယ်ကျွန်တော်မျိုးဘယ်လိုဆောင်ရမလဲတဲ့အေးတယ်ပက်လက်လန်းချတယ်ပြီးတော့မှတကလက်နှစ်ဘက်ကိုဖြတ်တယ်အဲ့တော့ပြစ်စုပ်ဖြတ်ပြီးတကယ်လို့ဆိုထားတယ်နော်ခင်ဗျစဉ်းစားကြည့်နော်ဘုရားလောင်းဖြစ်နေဖို့ဟုတ်ကလားနောက်တကခြေတော့နှစ်ဘက်ဖြတ်လိုက်ပြန်ရောဒုံးဒီလေးဖြစ်သွားပြီမိဖုရားကြီးကလူလိန်ကိုနေပြီဟောပထမလက်ဖြတ်တုန်းကရင်အဲ့တော့ဒီလက်ပြတ်သားလေးကအရှင်မင်းကြီးဘာမှညာမပြုတ်နိုင်ပါဘူးအဲ့တော့ဒီလက်ပြတ်သားတော်လေးယူတော့ကောက်ဝင်ပြီးပါမလို့ချင်းခြေတော့ဖြတ်ပြဒီငုံဒီဒုံးဒီသားတွေကရှင်မင်းရောဘာမှမပြုတ်နိုင်ပါဘူးဒီသားတွေဒီဒုံးဒီသားတွေယူရသွားပြသေးမလို့ချင်းဇက်ဖြတ်ကိုကြည်သာအဲ့မှာဇက်မဖြတ်ခင်ခိုင်ကလေးမှာဘလောက်ဒုက္ခရောက်နေလဲအဲ့မှာကောက်ကြချပြီနော်လူလိမ့်တော့အယူလို့ဖြစ်အောင်မိုးနေရတဲ့မေတော်ရက်ဆက်တကလည်းအမိန်ပေးနေတယ်မညာမတာဟုတ်လားအမိန်ပေးနေခမဲတော်ရက်ဆက်ဖြတ်တော်တာအာနာဘဂဝတဒုက္ခအတိဖြစ်နေတဲ့ဒုက္ခတဲ့မိမိဒီလေးဦးသားပေါ်မှာမေတ္တာတရားနဲ့ဖြစ်နေတဲ့ဆိုပဲ
ငါဒုက္ခရောက်ရလေးကြောင့်သူ့ကိုယ်အတနာမပုံမူဘူးအတနာမပုံမီဘူးတဲ့။အော်ရက်တဲ့လက်တဲ့ခမဲတွေတော့ခမဲတွေကလည်းနည်းနည်းမှမပြင်မှာဘူးတဲ့။လို့ရက်လက်ကတော့ဒီအာနာဘကွာသားပေါ်မှာလည်းနည်းနည်းမှမပြင်မှာဘူးတဲ့။ဟိုလူလိမ့်ငိုးနဲ့ဘယ်လိုကြီးမလဲအတနာကရုဏာတက်တက်ကလေးမှမပုံဘူးတဲ့။စိတ်ကိုပဂရိတိုင်တဒန်းနဲ့တပြောင်နဲ့ထားနေတာနော်။အဲ့ဒါမှဥပိ္ပခာပါရမီအစီဘလောက်ခဲရင်တယ်လေဗော။အဲ့လိုတွေကြိုးစားလာကြတာခမဲကျတို့အတွက်ဒီလိုနားလည်ထားပါသူ့ဆုံးမနာယူလိုက်တာကျင့်သုံးညပဲဒေဝသားမြည်တွေအတွက်တက်မင်းဒီလိုတွေကြိုးစားခဲ့ရတာကိုအဲ့တော့ခမဲကျတို့ဒီတရားစီတရားမှန်တွေ့ခွင့်ရတဲ့ဘဝဆိုတော့ကတာမန်ဘုံရှင်ကံရှင်မဟုတ်ဘူးနော်အဲ့တော့ဘုရားကိုယ်တိုင်ကြီးဒီညာလေးတွေဒီအတိလေးတွေဟိုတဲမှာဝေငါဘုံကြီးသူ့မတူတဲ့ပါရမီတွေဖြည့်စည်းဖို့ခဲ့ရတာအဲ့တော့နောက်တော့အသက်ကိုလည်းမငါကစွန့်ရသည်အဲ့တော့မစွန့်ကျဲတဲ့ဘဝရတော့မပါဘူးဆိုတော့ပဲနော်အဲ့တော့စီးပွားဥဒ္ဒါယရဏလည်းအကုန်စွန့်ကျဲခဲ့သည်နန်းတော်အိမ်တော်စွန့်ခဲ့သည်ပါးရည်များလည်းစွန့်သည်ခြေလက်အင်္ဂါတွေလည်းစွန့်သည်အသက်ကိုလည်းစွန့်သည်ကိုယ်သက်တဲ့ကိုနှမျောသုံးနေပဲဟုတ်လားပုထုဇဉ်မှန်ကခင်ဗျပုထုဇဉ်သောတပန်သက္ကရာကမှန်ကသိရမှမကြောက်တဲ့ပုဂ္ဂိုလ်တယောက်မှမရှိသိတယ်ဆိုတော့ဒေါသသိရမှကြောက်တယ်ဆိုတော့ဒေါသကိုအနာဂါကြောင့်ဒေါသပဲတာနော်အနာဂါယဟန္တာကျမှသိရမှကိုမကြောက်ဘူးဆိုပဲကြည်စံဆိုတော့ဘုရားကောင်းတွေကလည်းပါရင်ဖြစ်စဉ်ကတော့သူ့ကိုဒီလောက်ရေးရက်လောက်နေရယူနည်းနည်းလေးတွန့်ညစ်ယူခြင်းနဲ့မျက်နှာကြုံကြီးမှမရှိဘူးတဲ့ဒီလောက်ပြောက်လို့အဲ့တော့မျက်နှာလည်းမဲ့ရွယ်မသွားဘူးတဲ့ပဂရိတန်စိတ်ကိုတကားတဲ့အိမ်နေမပြတ်တလူထားနိုင်တာတဲ့စဉ်းစားကြည့်တာအဲ့လောက်တွေကြိုးစားနေမှဘယ်လောက်ကြာဖြစ်ရတယ်လေးသိရှိတဲ့ကဘာတသိန်းဒါနိယတဗျာတွေရပြီမှဖြစ်ရတဲ့ပါရမီကာလနော်အဲ့တော့အဲ့လောက်ကြာချိန်ဖြစ်ရတဲ့တန်ဖိုးသည်တပ်ပိဋကဉာဏ်တော်ရဖို့ဒီပြခင်တို့ဒီသစ္စာတရားဆိုတာကတပ်ပိဋကဉာဏ်တော်အရာဘယ်လောက်တကူကြီးတဲ့ဘယ်ပြမကြီးမှမဟောနိုင်ဘူးဆိုကြပါစို့ပြမတဲ့အစာပေါင်းသိမ့်သမကသိချင်းမကသားတဲ့သာကားမှဆရာမူတရားမူညမ်းမိမိလိုလိုကိုသိမိမိလိုလိုကိုတော်ထိုးတွေစိုက်ပါအားထုတ်နေသွားကြီးရတဲ့ပိစိကဗုဒ္ဓဖယံငရီနဲ့တွေ့လို့တော့မှဒီတရားမျိုးမနာမကြရနိုင်သူကသူသိတယ်သူများသိအောင်မနိုင်ဘူးဟုတ်လားသူကိုသူသိတယ်ဆရာမရှိဘူးတော့ဆရာမရှိဘဲနဲ့သစ္စာသိအောင်အားထုတ်လို့သူ့ကိုဖျားလို့ခေါ်တယ်တို့သို့သောတပ်ပြီးတဲ့ဉာဏ်တော်များလည်းအငဲလို့ခေါ်တယ်အဲ့တော့သူများကိုဘာဖြစ်လို့သိအောင်မဟောနဲ့တပ်ပြီးတဲ့ဉာဏ်တော်မရလို့လူတော်မိထားပါဒါဖြင့်ကိုယ်တိုင်ဆရာမရှိဘဲနဲ့သစ္စာလေးပါသိအောင်အားထုတ်လို့ဖျားအမြောက်ကိုသူသိလို့သိအောင်ဟောတယ်လို့တပ်ပြီးတဲ့ဉာဏ်တော်သခင်ဖျားရင်လူလိုသဘောပေါက်ထားပါဒါဖြင့်အဲ့ဒီသိတဲ့ဉာဏ်တော်ရဲ့အစီနေတရားတွေအမွေထားတာဒါဖြင့်သစ္စာတရားဆိုတာကတပ်ပြီးတဲ့ဉာဏ်ရဲ့အစီနေတရားအစီတရားတော်လုံးတန်ဖို့ဘယ်လောက်ကြီးတယ်လဲလေ့တည်ခြင်းနဲ့ကဘာတင်တန်ဖို့ကြီးမားထားကြီးတယ်ပဲဘယ်လောက်တန်ဖို့ကြီးမားတယ်တရားစီတရားမှတရားတို့တရားနဲ့ခမဲကျတော့တာမန်ပုဂ္ဂိုလ်နဲ့ခမဲတို့သက်ဆိုင်ပါမရလားတလူလေးသဘောပေါက်ထားပါဟုတ်လားအထက်တန်းညာပိုင်လိုက်တဲ့ပုဂ္ဂိုလ်အထက်တန်းသားများနဲ့ပါထိုက်တန်းတဲ့ပုဂ္ဂိုလ်တွေဒါလိုနားလဲထားပါအဲ့ဒါဗုဒ္ဓဘာသာဒုံလဘာလို့ခေါ်စီနောက်တစ်ခါဓာတွေကိုထားအောင်တော့နော်ဓာတွေအရေးမကြီးတော့ဘူးအဲ့တော့နောက်ကဒီပို့ပြီးတဲ့ကလာခဲရင်တာကပြုတ်ပြီးတော့ရဖို့လဲခဲရင်တာမှန်တယ်နောက်ကလူတွေတရားလောကသုံးမှာဘုရားတည်သူဘက်မှာပို့ခဲရင်ဒါရှင်းသွားပြီနော်နောက်တစ်ခါဒီနှစ်ခုမျိုးတဲ့ပို့ခဲရင်တာကဖျားပွင့်ရကာလမှာဖျားဆုံးမနာယူမတလက်ခံကျင်လို့တဲ့တပည့်သားမြည်ဖြစ်တဲ့ဆုံစည်းဖို့ပို့ခဲရင်တယ်ဒါခဲရင်သုံးမယ်နော်ဒါပြန်ခဲကျတို့တွေတန္တရာကျင်လျာစဉ်ခါကာလမှာခင်္ဃသက်မှုမြမကပို့တော့ဖျားတဲ့တစုမဟုတ်တစုတော့တွေ့ဘူးရမှာပါပဲဖျားတစုရဲ့ဆွေတော်ရှိသောမျိုးတော်ပေါင်းလည်းပါဘူးရမှာပါပဲဆိုရင်မျိုးရင်လည်းဖြစ်ဘူးရမှာပါပဲသို့သောတွေ့ပြီလေတွေ့ညပဲဆရာတော်ဖျားကြီးဆုံးမသလိုပဲမတွေ့နဲ့လာဆုံးမကြလို့ခန္ဓာရင်တွေ့တယ်ညာတွေ့မတွေ့ကြကြလို့ဒီလိုသဘောပေါက်ထားပါယင်းနေ့ချိန်ကခန္ဓာရသာနာနဲ့ကြုံရင်ညာသာနာပနဲ့မယုတ်လားဗုဒ္ဓဘာသာရဲ့အများစုဟောခဏကျုပ်တို့တွေကြတော့ခန္ဓာရဲ့သာနာနဲ့ကြုံသည်ညာနဲ့သာနာနဲ့ကြုံနေသည်ဒီနှစ်မျိုးဆုံပြီးမှပါဆုံစည်းမိမှပါအဖို့တန်တဲ့အထက်မှာကိုပါလို့သဘောပေါက်ထားပါဒါကိုပါတဲ့နတ်တဲ့ပုဂ္ဂိုလ်တွေကအမျိုးကြီးပြောခဲ့တယ်ဘုရား
အမျိုးကြီးမျိုးတဲ့တရားအမျိုးကြီးမျိုးတဲ့သာသနာတို့ရှင်မင်းကလည်းပါတယ်တဲ့ပုဂ္ဂိုလ်မှာရှင်မင်းကလည်းရှင်မင်းစီငှဲ့ကွနေမှာခါမဟုတ်ကြည်စံဖရလက်တဲ့ကဗိမိသာရမင်းတို့ဒါဖရလောင်းတော်ထွက်ခါပါနော်အိန္ဒြေတမ္ပတ်ကြည့်ပြီးတယ်ကလားဒီပုဂ္ဂိုလ်ကပြောရင်ပြောတဲ့တိုင်ဟုတ်လားအထာမြောက်အောင်ရွတ်ဆောင်နိုင်မဲ့ရွတ်ဆောင်နိုင်စွမ်းနဲ့ရွတ်ဆောင်နိုင်စွမ်းမဲ့ပုဂ္ဂိုလ်သာဧကမုတ်ကြတရားယုံကြည်တယ်အဲ့လိုကိုယုံကြည်တော့တကားတဲ့ဟိုတိုင်းပြည်တော်ကခွဲတော်မှာဖိတ်ခေါ်သေးတယ်နော်အဲ့သူတိုင်းပြည်တော်ကခွဲပေးမယ်ပေါ့သူ့လိုပဲဓာတ်လူရှင်မင်းလုပ်ပြီးတကားလားစီစဉ်ခါမှာပေါ့အဲ့တော့မှဘုရားလောင်းကပြန်ပြောရတော့ကိုအဲ့တော့ငါကပ်ပြီးလို့တိုင်းပြည်ကရှင်မင်းရင်မဲတဲ့အဲ့ဒီစီစဉ်တော့မလို့ခြင်းလို့တိုးထွက်ပြီးကလားတိုက်ပြီးတော့ညံတော်ပိုင်းမှုကြိုးစားလာတာဆိုတော့မှကိုယ်ယုံကြည်လိုက်တာဟောမှပြီးတဲ့အရှင်မြတ်ရဲ့ပုံတော်ကြည့်ရတာဖူးရတာလဲအဲ့တော့ပြောရင်ပြောတဲ့အတိုင်းအထမြောင်ဆောင်းဆောင်နေပဲအစွမ်းသားတဲ့ပြည်စုံတဲ့ပုဂ္ဂိုလ်ကျွန်တော်မျိုးအဲ့တော့ဘုရားကျွန်တော်ဘုရားတပည့်တော့အမြဲတမ်းယုံကြည်ပါတယ်တပည့်ရှင်ဘုရားဖြစ်တဲ့ကတပည့်တော့တိုင်းပြည်ဥဆုံးကြွတော်မူပါလို့လားနော်ဒါမို့ရှင်မင်းကလည်းရှင်မင်းစီငဲ့ကိုနေမှာခါမို့ကြည်စံပက်ကုသာတိမင်းတို့ဗိမေသာရမင်းတော့မမြင်ဘူးတဲ့မိတ်ဆွေဆိုရင်ဖြစ်တာနော်အဲ့တော့သူတိုင်းပြည်မှာထူးဆန်းလာရှိရင်လက်ဆောင်ပေးတယ်ကိုတိုင်းပြည်မှာထူးဆန်းလာရင်လက်ဆောင်ပေးတာဟုတ်သူကမမြင်ဘူးတဲ့မိတ်ဆွေအဲ့လိုတွေကိုအဲ့တော့တရက်တော့ဟိုပက်ကုသတိမင်းကြီးကအမတန်တန်ဖိုးဖြတ်လို့မရတဲ့ပိုးတဲ့အကောင်းစားတွေကိုတခါတည်းလက်ဆောင်ပေးလိုက်တာနော်အဲ့တော့ကျုပ်စင်းနေတယ်ပြောကြပါလို့အဲ့ဒါတွေပြောနေရှင်းနေမယ်ဆိုလို့အဲ့တော့ဒီရောက်တော့ကနန်းတော်ထဲမှာတခါဖြည့်ကြည့်တဲ့တာဘယ်ရပြတ်သမားမှာတန်ဖို့မဖြတ်နိုင်ဘူးဆိုပဲအဲ့တော့ဗိမေသာရမင်းကြီးဒီမှာဖျားပွင့်နေပြီလေတရားတွေလည်းပေါ်နေပြီလေသံဃာယန္တာလည်းပေါ်နေပြီလေသူ့လက်ဆောင်ကိုပြန်ပြီးတော့တူတောင်ပြန်ပြီးတော့လက်ဆောင်ပေးနိုင်မို့ဆိုတာလောကီကျတော့မရှိဘူးသူ့လက်ဆောင်ငါလက်ဆောင်ပေးမယ်တော့လောကုတ္တရာလက်ဆောင်ပေးတာကိုအဲ့တော့မှတခါတည်းပဲရွှေပရမိုက်မှာတခါဆေးရမ်းမြင့်တည်လာတဲ့ဖျားဂုံတော်တွေတရားဂုံတော်တွေတန်ခါဂုံတော်တွေနဲ့တကအာနာပါနာအထုဘုံတွေသူတို့တွေရေးပြီးကလာလက်ဆောင်ပေးလိုက်တာကိုအဲ့လက်ဆောင်လေးလည်းရရောဟောလဲညံရှိလိုက်တာဒီလက်ဆောင်လည်းရရောချက်ချင်းနားမတော်နန်းတော်ကဆင်းလာတယ်ဆိုပဲအဲ့လိုတွေဘာမှစဉ်းစားမနေဘူးခင်ဗျားတို့တခါကြီးနေလို့ဆိုအိမ်များတဲ့တိုင်မင်းနေမလားမသိဘူးဟုတ်ပါလားစဉ်းစားတော့ကြာပြီဆိုတော့သူကဘယ်တော့မှစဉ်းစားကြမှမသိဘူးနော်ဘုန်းကြီးမှာတခါတယောက်လာချောက်မှုတဲ့ဒီဘက်တော့နှစ်ပေါင်း40လောက်ရှိပြီတဲ့သင်္ကန်းဟုတ်ဖို့ကြားနေတာတဲ့အခုမှပင်သင်ရလို့ဝဲတော့မှာတဲ့နှစ်ပေါင်း40လောက်ကညီတော်အသက်60မှာပင်သင်ရတယ်သူနဲ့အသက်20လောက်ကကြားလာတာအခုအစိုးရကမလို့ကျွန်တော်တန်းပြီးကမလို့ကျွန်တော်ဟုတ်လားအနာလို့ပင်သင်ရမှာအခုမှထောက်မြောက်တော့မှာတဲ့ဟုတ်ကလားအဲ့တော့ကြာအလာကားကြီးပဲနော်ဒီကလေးမှဒီကြားထဲမှာခန္ဓာရဟုတ်လားရုပ်တဲ့ချက်တဲ့ပြုတ်အဲ့တော့ဘဝဆုံးရှုံးသွားမယ်ဆိုရင်သူ့လူချင်းနဲ့ပန်းနဲ့ရောက်လိုက်ပါအောင်မတလားဒီလိုသဘောပေါက်တာပါနောက်တစ်ခါပုဒ်တာတိမင်းကြီးတခါဘုရားကတရားကတန်ခါအတန်ကြားတာနဲ့တပြိုင်တည်းဟိုရောက်ရကိုယ်ရင်ကနေပြီးတော့ဘုရားရှိတော်ကြောင့်တန်လာတာနတ်တို့ကိုပြန်ဖို့မလဲတော့ဘူးသတင်းပေးတဲ့ဂုံတွေတဲ့သူ့တွေလက်တွေပေးတယ်ဗောဒါရှင်မင်းတွေအပါဝဘုံတွေပါနဲ့တဲ့ရှင်မင်းတွေရဲ့လူချလိုက်လူချလိုက်အဲ့လူစီကောတိတ်တော့တယ်ခံရတော့မှာလည်းနောက်တစ်ခါဇောတိကတတိတို့မြေပေါတတိနော်လှုပ်ထားတာဘာမှမရှိဘူးတရားမင်းဖန်ဆင်းပြတဲ့ရဏအိမ်နဲ့စာမြန်းတဲ့ပုဂ္ဂိုလ်စိစိအရာမှာချမ်းသာတဲ့နေရာမှာရှင်မင်းဆိုမှလိုက်ပြီးမျိုးချမ်းသာတဲ့ပုဂ္ဂိုလ်သို့သောဘုရားနဲ့လည်းတွေ့ရောဘုရားကြီးကခွာလာအဲ့လိုပါရနာရတယ်တတိလာတတိတို့ရွှေတော်ကြီးအတောင်80လောက်ရွှေတော်ကြီးပေါလာတဲ့ပုဂ္ဂိုလ်မြေပေါတတိကြီးဘုရားနဲ့လည်းတွေ့ရောဒီရွှေတော်ကြီးကိုပြောင်းတော့ငဲ့ကိုမကြည့်တော့ဘူးအဲ့ဒါပါရဏတဲ့ပုဂ္ဂိုလ်ရဲ့ကျင့်စဉ်တွေ
ဟုတ်ကလားခင်ဗျားတို့လည်းအဲ့လိုပါတဲ့နတ်တွေတော့ဘုန်းကြီးတို့တွေဒါတော့ဟောပြဆုံးမလားတော့ဘောပေါက်ထားပါအနာရဝိန္ဒထေတို့ဘုရားဆိုတဲ့အကံကြားလိုက်တာနဲ့မိတ်နဲ့မထိုင်နဲ့မနေနဲ့မထိုင်နိုင်ကြည်သာဖျားစင်စင်နဲ့တွေ့ဖို့မဲ့ဖျားဆိုတဲ့အတန်းကွာပါနာပါကြားမှမကြားဘူးပဲကိုဖျားဆိုတဲ့အတန်းလေးကိုအမတန်ကြားဘူးနေတာအမတန်ကြားဖို့ခဲရင်နေတာဟုတ်ကလားဖျားဆိုတဲ့အတန်းလေးကြားတာအမတန်ကြက်တဲ့မင်းလားရှိတယ်ဒီလိုမိဒါပါခင်ဗျားကြည့်တော့အခုကြားဘူးရုံနဲ့မကဘူးနော်လက်တွေ့ရပြန်လဲဩဘုရားကိုရမကြီးဒီပုံတော်နေမှာပါပဲဟုတ်ပါလားအဲ့တော့ပုံတော်ကိုမှတ်မိတာဘုံတော်တွေပုံတော်တဲ့သွင်းပြီးတော့ကြီးညိုတတ်မယ်ဆိုရင်ကြည့်တယ်ကြဘုရားပူတော်ရပြီးသူကိုယ်ဝဲရပြီးတဲ့ကလေးအကျိုးများတယ်သဘောပေါက်ထားပါသို့တော့ဘုရားကိုယ်ဝဲလို့ကတော့ခင်ဗျားတို့ဗုဒ္ဓနုဒတိကုသိုလ်ပဲရမှာပေါ့မဲ့ဖို့တော့မရသေးပါဘူးမဲ့ဖို့ရဖို့ဆိုသစ္စာတရားနဲ့ဆောင်းအထုတ်နိုင်မှာမှာဒါပေမဲ့ခင်ဗျားတို့သစ္စာဒီပါဆိုင်တဲ့တရားကိုဟောကြားခြင်းမြင်နေပါပြီပါရဏတေတမကိုတယောက်ပါပါသေးဒါတော့ဘုန်းကြီးတို့အမြဲတမ်းဆုံးမလေးရှိတာကညာဘာဝပါသေးဘယ်လိုဆုံးမလဲလူဘာဝဖို့သင်မပေးဘူးနော်လူဘာဝဖို့တော့ခင်ဗျားကျွမ်းနေလားပါပြီလူဘာဝဘူးလို့လည်းခင်ဗျားအပေလေးပါမှအမြဲတမ်းအင်္ဂါသောအနေကြဘူးလားပါပြီညာဘာဝဘူးလို့လည်းနိဗ္ဗာန်နဲ့ဝေအလံဝေကြသေးဒီကလူဘာဝကိုမကြိုးစားကြပါနဲ့ညာဘာဝကိုကြိုးစားကြပါရှင်းဟောရှင်းကြလားဒါထုံးဘာတရား၅ပါးတဲ့ကခင်ဗျားတို့အရေးကြီးဆုံးကိုခွဲပြောတယ်သဘောပေါက်တာပါဒီနေ့နိဝရဏထမျိုးတိုးကြဆိုနော်နိဝရဏ၅မျိုးရှိတာကိုနိဝရဏဆိုတော့ခင်ဗျားတို့ကတော့ကိဋ္တိတဲ့နာမည်တစ်မျိုးပဲနော်ကိဋ္တိတာကိုဒီမျိုးဆိုနဲ့ဘုရားကိုယ်တော်ခေါင်းစဉ်တက်ပြီးတော့ဟောကြားဆုံးမနေတာပဲသူတို့ဘောပေါက်တာပါဒါပေမဲ့ဘုရားဟောတဲ့နိဝရဏတရား၅ပါးကကာမိသန္တာနိဝရဏတရားကိုကတော့ဗျာပါဒနိဝရဏတရားကိုဒေါသထိနာမိတ်နိဝရဏလောဘနဲ့လည်းရှင်းသည်ဒေါသနဲ့လည်းရှင်းသည်နောက်တော့ဥဒိစ္စကုက္ကုသနိဝရဏဟုတ်လားဥဒိစ္စကပြန်လွင်တာမောအဝိဇ္ဇာပဲနော်ကုက္ကုသကဟိုတောကပေါ့လေတောကဆိုတော့ဒေါသရဲ့အပေါင်းအသင်းတွေနောက်ကဝိဇိကိတာနိဝရဏဒါ၅မျိုးပဲနော်တတိပံကာလတဲ့နိဝရဏတရား၅မျိုးလို့အောင်မိတာပါအမှန်ကိလေသာတွေပဲလောဘရဲ့ဒေါသရဲ့ဒီကလည်းလောဘရဲ့ဒေါသရဲ့ဒီကမောဟရဲ့ဒေါသရဲ့ဒီကမောဟရဲ့ဒီလိုမိထားပါဟုတ်ပါလားလူရင်းချုံနေတော့ကိလေသာခေါင်းဆောင်၃ပါးပဲနော်ခေါင်းဆောင်၃ပါးဆိုတော့ခရမ်းလူစင်သားကြီးလားဟုတ်ပါလားဟိုပြိဿကလောဘရဲ့ဒေါသရဲ့မောဟရဲ့ဒါကိလေသာခေါင်းဆောင်၃ပါးဒီပြိဿသမုပ္ပါဆိုတဲ့ခဏဖြစ်တဲ့ညအဝိဇ္ဇာနဲ့တဏှာအဝိဇ္ဇာကမောဟတဏှာကလောဘဒီဒေါသကဘယ်ရောက်သွားလဲမောဟတွေမှာပါသွားမှာပေါ့သူတို့မိထားပါဒါပြင်ဒီကိလေသာခေါင်းဆောင်တွေထင်ရှားရှိနေလို့သာလဲဒီလောဘကိလေသာတွေရှိနေလို့သာလဲဟုတ်လားပိဋ္ဌာဘုံနဲ့ပေါ်ပေါက်နေရတာပဲနောက်တကဒုဗိကန္တရာကတ်ဆိုတဲ့ငတ်မှုခေါင်းမတဲ့ဘေးလဲသင့်သေးတာပဲနောက်တကကဘာကြီးပြက်တဲ့ခါဆိုတဲ့လောဘကိလေသာအာကောင်နေရင်မိပြက်လို့ပြက်ပြီဒါပြင်ကိလေသာကကာမန်လေးမအောင်မိကြနဲ့ဟုတ်ပါလားအဲ့ဒီလောဘကိလေသာတွေခမင်းကျိုးလို့တဏှာအပြည့်ရှိမရှိဒါပဲကြတယ်ဘယ်သူမပြုတ်မိမှုပဲနော်တို့ကံမကောင်းအကြောင်းမဲ့တဲ့လို့သူတို့ဘေးဒုက္ခမျိုးဆိုကြုံရလေးတော့မအောင်မင်းနဲ့ကိုမလောဘမပယ်နိုင်မဲ့ကိုလောဘမပယ်လောဘကကောင်းကျိုးတစ်ခုမှမပေးဘူးဟုတ်ပါလားဒုဗိကန္တရကဆိုတာငါကြည့်ကြတဲ့ဘေးလက်သိသေးမှာပဲဟုတ်ပါလားကဘာပြပေးနဲ့ကြုံပြီးကြလားခင်ဗျားတို့ဟုတ်ပါလားကဘာပြပေးနဲ့ကြုံပြီးတာနေကြအောင်မှာပဲနောက်တစ်ခါပိတ်တော်ကြီးပုတ်တဲ့ပိတ်တော်လည်းခင်ဗျားတို့ဖြစ်သေးအောင်မှာပဲတို့ဘယ်ကိလေသာတွေမှာဘုရားကအပေါင်းအသင်းမလုပ်သေးခြင်းဘူးတို့ကိလေသာမနဲ့ကိုသစ္စာဖွဲ့ပါခြင်းသမုဒယသစ္စာအာသစ္စာဒါဘုသမုဒယသစ္စာဘုရားကိုယ်ရမြဲသစ္စာလေးပါသူကိစ္စလေးနဲ့သူနော်ဒုက္ခသစ္စာကျတော့ပရိညေကိစ္စပိုက်ချပြီးကြလားဟုတ်ပါလားဥဒ္ဒါကိုအောင်ကြိုးစားမယ်ကိစ္စသမုဒယသစ္စာကျဘာဟာတဘကိစ္စပယ်ရမယ်ကိစ္စဘုရားကပယ်စေခြင်းဒီခင်ဗျားကျတော့ကြိုးစားနေသည်ကိလေသာဘက်တော်သားလုံးကြတာနော်ဘုရားဘက်တော်သားလုံးဖို့အခြေဘုရားဘက်တော်သားလုံးမဲ့အခါတို့လုံးမိထားပါဒါမဲ့ဖះဘက်တော်ကအကြောင်းဖောင်းပြီးကလားဒီဓမ္မမောတက်ပြီကဖះလိုကြတရားဓမ္မအားလို့တရားဓမ္မလေးအားထုတ်တဲ့ခါမှာဖះလိုကြတည်တည်ရင်အားထုတ်နိုင်မှာပဲလေခန္ဓာကိုယ်လိုလိုက်ပြီကလားပြောင်းလိုက်ရွှေ့လိုက်ပြင်လိုက်ဆင်းလိုက်ဟုတ်လားလှုပ်လို့ရောရတယ်လှုပ်လိုက်အဲ့ဒီချိန်ကြီးဘယ်လိုသတ်မှမလဲဖះဘက်တော်သားလို့သတ်မှရမလားကိလေသာဘက်တော်သားလို့ဆုံးဖြတ်ချက်ချရမလားအတော်မျက်နှာပြောင်းနေရတယ်နော်ဟုတ်ကိုမျက်နှာပြောင်းအောင်ဖြေရကြတယ်နော်ဒီပြခင်ဗျားတို့ခင်ဗျားတို့တွေသည်သူတော်ကဟန်ဆောင်၍
ဓမ္မဘုံကတက်ပြီးတကားလားဟုတ်လားကိလေသာဘက်တော်သားဟုတ်ပါလေသားနဲ့ဖယားဘက်တော်သားရဖယားဘက်တော်သားအယောင်ဆောင်နေကြလေသလားမဟုတ်ရင်ဘယ်လိုဟုတ်မဟုတ်ရင်ဘယ်လိုဟုတ်ဖယားဘက်တော်သားဆိုမလုပ်ရဘူးလေဘာဖြစ်လို့လုပ်ရလုပ်နေရဘာဖြစ်လို့ကိုကြီးစောင့်နေရလားရိုင်လဲတော့မှာပဲနော်ကျိုးလဲနဖူးနဲ့ကြံတိုက်ဟိုနဖူးမှာကြောင့်များတက်တိပြမလို့မသိဘူးနော်အဲ့လိုတွေလုံနေတာသည်ဒါခိလေသာဘက်တော်ကအစေဖယားဘက်တော်ကဝိဘူးဆရာတို့ဖျိုက်တို့20လေးနဲ့တလကတဲ့လုံးဝမလို့ကြောက်ရွံ့တိုင်းဆိုပဲသင်ကတော့ချသားတော်တော့နဲ့နဲ့ပါကိမထားဘူးဆိုပဲအဲ့ဒါမှဖယားဘက်တော်ကအစေဟောကျေးတို့ရင်ဆရာတို့ပြိုင်များမဟုတ်ကိုမြို့နီဘောပလန်းရောကြောက်ဘူးလေမတရားအရုလက်မလောက်ရှိတဲ့ကိန့်ချီများကြိုက်တော်မှာနဲ့နဲ့မှမလုံးမကြဂိမထားဘူးဆိုပဲအဲ့ဒါမှဖယားဘက်တော်ကအစေခဏတို့တဲ့ကိန့်ချီများတွေဝင်လာရင်ဒါဖယားဘက်တော်သားတွေလားကိလေသာဘက်တော်သားခင်ဗျသက်တည်ထူကြသလားပြောစမ်းတပည့်ခဲတဲ့အကုန်လုံးတို့ဒီဖယားဘက်တော်သားအယောင်ဆောင်ပြီးသလားကိလေသာရန်သူရဲ့ခင်ဗျတို့တချို့တလန်လုပ်ပြီးကလားဓမ္မမတက်ပြီးကလားဟန်ဆောင်နေကြလေသလားဘာဖြစ်လို့ဒီညာအမတုံနိုင်ကိုကင်းကြီးများလေးတကောင်လှုပ်ပိတ်ကြည့်လိုက်တဲ့ဘယ်လိုတွေဖြစ်ကုန်ကြလဲဒီတဲ့မြတ်သူတို့ကဖယားဘက်တော်သားတဲ့အောင်မလေးဟုတ်ပလားတဘကိုခင်ဗျားတို့တော်တော်ကောင်းငါသည်တော်တော်ကောင်းအစောနန်းကြဗလားကိုနန်းကြီးတန်းတော်တော်ကောင်းအစောနန်းကြဗလားနန်းကြီးတန်းမင်္ဂလာတို့ကတကားတို့ကရွှေဘိုတို့ကတကားပိုင်းနဲ့ရှိတယ်တကားပိုင်းနဲ့ဟုတ်လားကရုံမတုံနဲ့သင်္ကန်းမို့နိုင်ဒီတည်းမြန်သူကရှိရနေပြီးတော့အာချောင်းပြေးသေးတယ်ဟုတ်ကလားဒီဘုန်းညာပြောတိုင်းမယုံဘူးနော်သစ္စာတရားဟောနေတဲ့ဘုန်းကြီးဒီလိုသဘောပေါက်ထားပါဓမ္မခဲတို့သိမင်းနဲ့စိတ်ခင်းရတာညာနဲ့တဲ့တောင်းနေအထုနေရတဲ့နေရာမှာရန်သူလို့ဆက်ဆံမှာပေါ့သူကမှကိုယ်မကျင်တာပဲကိုယ်ဘာဖြစ်လို့ခင်ဗျာတစ်ဖက်သက်ပြန်လို့ကျင်တာနေရမှာလဲတရားတို့ကခန္ဓာနဲ့ညာနဲ့စိတ်ခင်းရတာဟုတ်ကလားခင်ဗျားတို့အများညာကအပေါ်သီးရပြီးကလားဟုတ်လားခန္ဓာကိုအပေါ်လေးခွာသီးတော့ညာအပေါ်သီးမြမိတ်ဖြစ်ပြခင်ဗျားတို့ဟုတ်လားစိုက်ကနေများအထုံနေညပါသလားညာနဲ့ခန္ဓာနဲ့နှစ်ပါးလုံးတော့ညာကအပေါ်ကြံလားခန္ဓာကအပေါ်ခွာသီးကြသလားပြောစမ်းမငြိမ့်နေရတယ်နော်ဒါတိုင်ပင်ထားကြလေသလားဒီတောကြောင့်နေတဲ့ဘုန်းကြီးကမေ့ကျင်နာမယ်တို့ကမဖြစ်ကြဘဲနဲ့အပါကလေးတိတ်တိတ်လေးနေကြသေးလို့တိုင်ပင်များထားကြသလားမသိပါဘူးဗျာဟုတ်သလားမဟုတ်ပါပြီလို့မဖြစ်အောင်မယ်မျက်နာတွေကမယိုးဘူးနော်တရားကဒီလောက်နဲ့နေတာခင်ဗျားတို့တာမန်လေးမအောင်မင်းနဲ့ဟုတ်ကလားဓမ္မခဲတို့မတော်တဲ့ဟာတွေနဲ့သာခါအတော်ကြီးတွေပါပဲတကယ်အတော်ဆုံးနဲ့သာလိုက်ရှင်တော့အတော်ကိုရှော့တဲ့ဟာတွေပါပဲဒါပေမဲ့တော်တဲ့ချိန်နဲ့ရှော့တဲ့ချိန်ဘယ်ဘက်ကများဟောအတော်မြတ်တာပြောင်းမယ်နော်အမလေးဒီတဲ့မြတ်တို့တော်ဖြစ်ချင်ကြသေးတဲ့ခင်ဗျားတို့ဟုတ်လားအထုံးတဲ့ပုံစံနဲ့ခင်ဗျားတို့နှုတ်ကထွက်တဲ့အပန်းနဲ့ညီမှုရှိကြပါသလားနှုတ်ထွက်ကတော့အတန်ကတော့ခင်ဗျာသူတော်ကောင်းစစ်ဖြစ်ခြင်းသည်ဟုတ်လားအာထုံနဲ့လှုပ်ရက်ကတော့ခင်ဗျာတို့သူတော်ကောင်းဖြစ်သွားမှာပဲစိုးလိုခန္ဓာကိုအလိုမလဲရရင်ပဲဝတ္တရားမကြေတော့မလိုမတော်များဘုရားကသာဓုခေါ်ခံလဲခက်ချင်ရလားဟောတိုင်ပင်ထားကြပြန်မလားငါနဲ့သိနေတော့ညစ်တော်လာပဲနော်သူတို့လည်းသစ္စာမြောင်ဟောပြရသေးတယ်အာမနာကြဘူးနော်ခင်ဗျားတို့ဒီမိုကရေစီနဲ့ခင်ဗျားတို့ကအများစုနဲ့ဘုန်းကြီးတွေပါတဲ့ဝိုင်းဆန္ဒပြလို့သူမိတ်ကြံမျိုးကတော့ဘေးရသူနဲ့တိုင်ပင်နဲ့များထားကြလေသလားဘာဖြစ်လို့အများစုနဲ့ခင်ဗျားတို့ဝိုင်းမလို့အာမနာကြဘုန်းကြီးတွေပါတဲ့ပင်မနာခင်ဗျားကြည့်ကောင်းနေကြတယ်လားဒါနိဝရဏဆိုတာပါမန်လေးခင်ဗျားနဲ့နေတာမဟုတ်ဘူးနော်တော့ခိတိတာဆိုတာဘယ်ခိတိမှာအပေါင်းနဲ့လို့မကောင်းတဲ့အမျိုးတွေ
တို့ကိလေသာဟုတ်ကိလေသာသစ္စာဘောပါသမုဒယသစ္စာသမုဒယသစ္စာဘာဟာတပါပယ်ရမယ်သစ္စာပြက်ပြက်သားသားပယ်မှာဘောဖျောက်ကိုယ်တော်မြင်ပြဒုက္ခရသတိရကျင့်သောအန်จิตတောက်ခေါ်ပြီးတော့မှစိဝါယတာလုံးအာယေသာအန်จิตတောက်ခေါ်ပြီးတော့မှကိလေသာကြောင့်နည်းနည်းအဝေမခံမှုဆိုပဲတဘောဘုန်းကြီးကကြီးညိုလိုက်တာလေဖျားပြစ်မှကြီးညိုရတာတဲ့ဖျားအလောင်းတောတဲ့ကာဘာမှာဒုက္ခရသတိရ6နဲ့ကြည့်ပြီးတော့ဖျားပြည့်ပြီးတဲအောင်6နှစ်အတွင်းမှာကြည်သံဖျားလောင်းတောတဲ့ကာကမနကတားဆိုအလုံးသိပြီးသားနော်အသေးသေးထားတဲ့တော်မထွန်းနေတဲ့9ရက်ပဲစောင့်နေ9ရက်နေပြီစက်ကြရနာဆိုင်လာမှာတဲ့ဟုတ်ဗလားဒီဟာလေးငါမလို့ချင်းလို့ငါဟုတ်ဗလားသက်ပြည့်တော့ညာတော့ရအောင်ကြိုးစားမယ်ဆိုတော့ငါထွက်လာတာငါရှိရတော့အထောက်ချပဲမင်းနဲ့ဖဲအဲ့တော့သူ့စကားနားမထောင်တော့ဟိုကမန္တကကျိန်းတယ်ဗောကျိန်းတာလဲသူ့ကအာချောင်ကျိန်းတာပါဖះဟိုပါဖះလုံးကဘာမှသူမတတ်နိုင်ပါဘူးကောင်းပြီတဲ့ပြောမရအဲ့တော့ရှိသေးတော့တဲ့ဖះပြောင်းကြိုးစားနေကြိုးစားတယ်ဖះပြောင်းမကြိုးစားနိုင်သေးအခါမကြိုးစားနိုင်သေးအခါကာလမှာဒီကြားထဲမှာခိတိသားတစ်ချက်ဝင်မယ်ဆိုလို့ရင်ကိရိတာတစ်ချက်ဝင်လာတယ်တော့မင်းကအမုန်းကျိတ်ပြမယ်ဆိုတော့မျက်ချင်မပြ6နေလို့စောင့်ကြည့်ကြခတ်နေတာအဲ့ဒီတဲမှာလေတခါဒီ6နှစ်လုံးနဲ့မှာအဲ့တော့ကပြောက်နာပြီးကပြီးလို့နန်းတော်လွန်နယ်စိတ်လက်တခါမှမပေါ်ဘူးတဲ့ခမဲတော့သုတ်တော်နာမင်းကြီးမဲတော့မိရွေးတော့ဘောဓမီလဲကတိရစိတ်တခါမှမပေါ်ဘူးတဲ့ပေါင်းတင်လာတဲ့16နှစ်လောက်ပေါင်းတင်လာဟို73နှစ်လောက်ပေါင်းတင်လာတဲ့ရတော်တရားမင်းသမီးလည်းတခါလေးမှသတိမရဘူးတဲ့မွေးကင်းသာသားတော်လေးရဘူးလားတစ်ချက်ကလေးမှသတိမရဘူးတဲ့ကြည်တံအရကဘူတော့မှပုထုဇဉ်ဂတိနဲ့ကိလေသာကိုမဝင်အောင်ထိတ်ထားနေတာနော်အဲ့ဒါပို့ပြီးတော့မှခဲရင်နဲ့အဲ့ဒီခဲရင်တာကိုဖြစ်အောင်ကြိုးစားတာအဲ့တော့ဘုရားကိုအားကြမှာဗောဘုရားလမ်းနဲ့လိုက်ကြဘုရားကိုအားကြတယ်ဟုတ်ပါလားဘုရားအားကြတယ်တို့တခြားဘယ်သူမှတော့မှနမူနာယူတာမလို့တော့ဘုရားအားကြတရားရမုတ်ချပုံသေးနိဘောဒီလိုသဘောပေါက်ထားပါအဲ့တော့နိဝရဏတို့ဒါလောဘနိဝရဏခင်ဗျားတို့သိုးရတယ်တော့ဟို9ရက်တော့ဘုံညာဟောပြီနော်ဒီနေ့ဗျာပါဒနိဝရဏဒေါသတေဝဒေါသတေကောဒေါသကလည်းကောင်းကျိုးပေးတဲ့တရားမျိုးမဟုတ်ဘူးဟုတ်ဗလားဒေါသကြည်လေးအဲ့တော့ငရဲဘုံကြီးဘယ်သူတိဆောက်တာဒေါသကတိဆောက်တာဗောဟုတ်ဗလားနောက်တကတတ္တံပရကဘေးလက်နဲ့ဘေးဘယ်သူကဖြစ်သေးဒေါသကိလေသာအဲ့တော့ဗျာပါဒနိဝရဏလို့ခေါ်သည်ဒီလိုသဘောပေါက်ထားပါနောက်တကကပိုင်းရေဖြစ်လို့ပြတဲ့ဒေါသရဲ့လက်ချက်တွေလောဒါပါမို့ကိလေသာဘယ်တခုမှမွေးမြင်လို့မကောင်းဘူးနော်ကိလေသာတွေကြီးထွားလေဟုတ်လားခင်ဗျားတို့ဆင်းရဲမှုတွေကပိုလေကိလေသာတွေကြီးထွားလေမိတော့ရင်တွေကညလေကိလေသာတွေကြီးထွားလေဟုတ်လားခင်ဗျားတို့ဒုက္ခတွေနဲ့တက်ဆင်းရလေဒီလိုမိထားပါတော့ကဘာကြီးကိုရေဖြစ်ပြီးတော့ပြက်သေးတာလဲဒေါသခိသေးတာဗျာပါဒနိဝရဏနောက်တကလက်နဲ့ပဲသိမိကလားတတ်တော်တွေအနတ်အသေးချင်းနဲ့သိချင်းပြည့်သိသေးတယ်လဲဒေါသခိသေးတာဗျာပါဒနိဝရဏသလုံးမိထားပါဒါဖြင့်ငရဲရှိတာငရဲက128တာအကုန်လုံးတို့ဒီဒေါသကိလေသာကတိဆောက်ထားတဲ့ဘုံဗိမာန်တွေသလုံးမိထားပါဒါမို့ခင်ဗျားတို့ဘယ်ကိလေသာမှာလောဘနဲ့လည်းအပေါင်းအသင်းလို့မတော်ဘာကြောင့်ပိတ်တာဘုံရောက်အောင်ပါကိုဒေါသကိလေသာနဲ့အပေါင်းအသင်းလို့မတော်ဘာကြောင့်ငရဲကြမှာကိုတမတ်တော်ရဲ့အမြဲတမ်းအင်္ဂါတော်ကအပယ်လေးပါဆိုတော့ဟုတ်ဗလားဒါမှမဟုတ်ခဲကျွတ်တွေကလောဘကိုဖက်တွေလာခဲ့ကြတာကိုဒေါသကိုဥထိပ်ပါတင်းလာခဲ့ကြတာကိုဒီတော့လောဘဒေါသပို့ရအပယ်လေးပါမှာအမြဲတမ်းအင်္ဂါတော်အနေကြတယ်ဆိုဘုရားဟောတာမှန်လိုက်တာဒီလိုသဘောပေါက်ထားပါတော့နိဝရဏနေရာမှာဘုရားနိဝရဏလို့ဟောတာနော်အဲ့တော့သူတို့ကိုခင်ဗျားတို့ပယ်ချတဲ့လူကလည်းဟုတ်လားဒါနာလေးတွေပြုလို့လားဒေါသခိလေသာကိုမနိုင်တဲ့မျိုးမဟုတ်ဘူးနော်အဲ့တော့ဘုန်းကြီးတို့ကလေးမွေးတယ်လားမမွေးသေးဘူးလားမသိဘူးဘုန်းကြီးတို့တော့ဘက်မှာအလူကြီးတူပဲတော့မှာအလူကြီးတူပဲပြောကြပါစို့အဲ့တော့ဒုတိယဘာသိကပြီးသွားတဲ့နဲ့တည်းအကောင်ပေါ်နေတာပါကိုအဲ့ဒီမှာရွာရတဲ့ကတူတယ်ပြောကြပါစို့ခမဲတော်ကြီးတို့အရွယ်ရောက်နေပြီနော်သွားပြီးတော့ဝိုင်းရတယ်နော်ပါဟန်တူရဲ့အဲ့တော့အဲ့ဒီမှာဟိုအမဲသားနဲ့ကျွေးတာကိုအမဲသားနဲ့ကျွေးတဲ့ကနွားလည်းပေါ့ဟန်တူရဲ့တော့တတိပဲပြောကြပါစို့အဲ့တော့ဒီကျွေးရုံနဲ့မှာကဟိုထေးရွက်တွေကပြီးတော့မှချက်ရပြုတ်တဲ့နေရာနော်အမိုးပြီးတော့မှ
အဲ့ဒီမှာတကားတဲ့အလူတကာကတပိတ်လွယ်တော့မှရလေးထမ်းပြီးကလားအလူလက်ကနေကိုအဲ့တော့ကျွေးရုံမလာပြီးကလားအမရှိမရှိလာကြည့်လိုက်တာကြည့်လိုက်တော့ဟိုမှာဟိုအမဲသားတို့တွေကသွေးရဲ့တန်ရဲနဲ့ရောင်းမနဲ့မမွေရတဲ့ခါလာတဲ့တော့တုံလူဆဆနဲ့ဖြစ်တာကိုအဲ့ဒီမှာလေဒီကားလဲကိုရဖအဝီစီဆိုတော့မှဘယ်သူမှလည်းမစောင့်တော့တော့ပွားလိုက်တာသို့ပဲကြည်သာစိတ်တော့မချမ်းသာဖြစ်သွားတာနော်အဲ့တော့ဒေါသပြပါရဒီဝရဏဒါလိုအောင်မိထားပါအဲ့တော့ပြည်တယ်တွေကရောက်လာဒီကဟုတ်လားအင်းကနေသွားတနတ်နဲ့ကရွာပြင်ထက်ဒိုင်းလို့တကောင်ပြလဲလိုက်ပြန်ရောအမြန်ဖြစ်အမြန်တုံတစ်ဒီတည်းမှာချက်တဲ့ဟိုမိုးပြည့်လေးတဲ့ချက်ကျောင်းမနဲ့မမို့ဟိုကတပောက်ကနဲ့ပွက်လေးအပေါ်ဝိုင်းတွေကတွေးရတဲ့တုံလို့ဆက်တွေအဲ့ဒါမြင်သွားတာကိုကြည်သံကုသိုလ်အကြောင်းပြီးလို့လားအကုသိုလ်တွေမြတ်ထွက်သွားကြပြီနော်တို့ဒီကုသိုလ်ဒီပုဂ္ဂိုလ်ရဲ့လှူခြင်းသည်ကြည်သံတရိစ္ဆာန်နဲ့ပတ်ပြီးကြတာသူ့လူကုသိုလ်ကြဖို့တဲ့ကိုတရိစ္ဆာန်နဲ့သေပေးရကြတယ်နော်နောက်ကစားမဲ့ပေါက်မဲ့ပုဂ္ဂိုလ်တည်းလဲခုလိုခင်ဗျားတို့ယောဂီတရားမှမပါသစ္စာတရားသဘောပေါက်တဲ့ပုဂ္ဂိုလ်တရားမှမဖြစ်သူတို့ခေတ်ကသစ္စာတရားထုံးကားတဲ့အခါမဟုတ်သေးဘူးဒါလိုသဘောပေါက်ထားပါအဲ့လိုလူတွေထောင်ပေါင်းသိကျူရတော့လေဘာကြီးသီးများမတယ်လေဒါလိုယောဂီတွေမျိုးကျူရတော့ကျူရကျိုးနှတ်တဲ့နော်ကျူရတဲ့ပုဂ္ဂိုလ်ကျူရကျိုးနှတ်တယ်ခင်ဗျားစားတဲ့ဘက်ကလည်းစားကျိုးနှောက်လည်းကြိုးစားပေးကြဟုတ်ကလားပြည့်နေပြည့်ခဲနင်းပြီးတော့တိတ်ပြီးတော့မနေကြနဲ့ဒါလိုသဘောပေါက်ထားပါဘုန်းကြီးဆုံးမတာနည်းနည်းကြမ်းတယ်လို့ယူမရှိကြနဲ့နော်ခင်ဗျားတို့ကလောက်ဆုံးမနိုင်မှာတော်ကကြတာချောချောမောမောနဲ့ဟောနေလို့ဘယ်လိုပြီးတော့တရားမြင်တော့မဲတယ်လေဒါမို့ခင်ဗျားတို့တရားကနေရာတကာတရားကြီးတဲ့ပဲဟုတ်ကလားဒါမို့တရားနှလုံးသွင်းတဲ့ဒါနဲ့အဲ့ဒါသာတာတောက်တာတရားနှလုံးသွင်းကိမိတဲ့ဒါရင်တောက်ရင်အဲ့ဒါမြို့တာဆိုတာဒါပေမဲ့ခင်ဗျားတို့တရားဘော6ရက်ရှိလာပါပြီဟုတ်လားအာယုဇာကတစ်မျိုးနေသားကတစ်မျိုးညူကဆိုးခဲ့ကြလားစားကတော့ခကြလေသလားဖရာစုနဲ့ဂိုင်ပေါမှာနော်စောလို့ကောင်းလိုက်ကြကွာဆိုတော့လောဘကြီးနဲ့ဟုတ်ပလားဘာရောက်လဲမသိပါဘူးကွာဆိုတော့ဒေါသဒီလိုတွေနဲ့သားနေအကျိုးမများဘူးဟုတ်လားဒါမှမဟုတ်ဣတိသာပဲအမမဲဆိုတာလေးကြိုတင်ပြီလားပစ္စောကနာချင်းဆင်ញင်ရတာနော်အဲ့ဒါစားရွေးတောက်ရွေးမတင်အောင်လို့ဒီလိုကြိုးစားပြီးအောင်မိသားပါတဘုဒ္ဓစေဆိုတာကအတော်ကြောက်စရာပုဂ္ဂိုလ်ကောင်းတဲ့ပုဂ္ဂိုလ်တွေလောဘကလည်းအပြည့်ဒေါသကလည်းအပြည့်ဟုတ်ကလားတချို့များအဲ့တော့မသိတဲ့လူတွေကြားထဲမှာဒေါသကြီးရတယ်ပဲဂုံယူနေကြနော်သူသွားမစားတယ်သူကဒေါသကြီးတဲ့ပုဂ္ဂိုလ်ဘေးကလည်းအဲ့လိုမြောက်ပေးသူကလည်းမင်းတို့ငါဒေါသသိတယ်မဟုတ်လားဒီလိုလာတာနော်ဒေါသကြီးလေငရဲကြီးလေပေါ့ငရဲဒေဥကခင်ဗျားတို့ခေါ်နေတောက်နေမှာပေါ့ဒီလိုမိထားပါတော့အပယ်လေးပါဆိုတော့ကဘယ်လက်သမားဘယ်ပြန်မှသွားတိတောက်လာတာမဟုတ်နော်ဘယ်သူမှဘယ်လိုမုံတိယုံကြလို့တွန်းချလို့ရောက်တဲ့နေရာမျိုးမဟုတ်ဘူးနော်ကိုကိတေတာကိုမနိုင်လို့ရောက်ကြတဲ့နေရာဒါပေမဲ့အဲ့ဒီမနိုင်တဲ့ကိတေတာခန္ဓာအဝိမှသွားနေမှာမဟုတ်ဘူးကိုခန္ဓာတစ်ပါးရှိနေတဲ့ကိတေတာတွေတို့လောဘအပြည့်ကိလေသာဒေါသကိလေသာအပြည့်လောဘကိလေသာအပြည့်ဘယ်ကိလေသာတွေကမရုပ်ရော်သေးဘူးဒီသူတော်ကောင်းတရားပဲသစ္စာတရားပဲနားကြတဲ့ခိုက်ကြတော့အခိုက်တက်လေးနည်းနည်းလေးပသွားတယ်နော်ပသွားတဲ့တန်ဖိုးဘယ်တော့ကြီးတယ်လဲအပယ်လေးပါဗျာအတော်စိတ်ရသည်ဟုတ်လားအိုနာသေးလို့နေပါတော့ဟုတ်တယ်တက်လန့်နေမလဲညံလည်းမရသည်တလူလေးကျေးဇူးများတာဒါမှကိလေသာဆိုတော့ကအခိုက်တက်တရင်ကပယ်နိုင်လဲလူစီစိနာစီရနိုင်သည်လူတွေတန်းတယ်ဆိုတာခင်ဗျားတို့ကိုယ့်ရှိတာသုံးလို့ရတာကိုမစ္စရိယကိုခင်ဗျားတို့တိုက်ဖြတ်ပြီးတော့မှဟုတ်ပလားခင်ဗျားတို့စေရနာထားပြီးကြတာလူကတန်းရတာကိုလောဘစေရနာနော်အဲ့တော့ဘယ်လိုအောင်မိတာပါအဲ့တော့လောဘကိလေသာကိုခင်ဗျားတို့ဝိခံမနာတော်တော်ပဲ့နိုင်ရင်ဓမ္မပြည်ရောက်နိုင်သည်သူ့အမြင့်ပြပဲ့နိုင်ရင်ခင်ဗျားတို့နိဗ္ဗာန်ရောက်နိုင်သည်ကိလေသာနည်းနည်းပယ်လဲနေတဲ့ကျေးဇူးများတာပဲဟုတ်ပလားအလဲလောက်ပဲနဲ့အလဲလောက်ကျေးဇူးများတာပဲလုံးဝပဲနဲ့လုံးဝခင်ဗျားတို့ခန္ဓာချုပ်ချင်းယုတ်တဲ့နိဗ္ဗာန်ရောက်နိုင်တာပဲကိလေသာပယ်လို့ဟုတ်ပလားအဲ့တော့အကျိုးမရှိဘူးလားထုံးတာမရှိဘူးနည်းနည်းပဲနည်းနည်းကျိုးရှိတာပဲမြန်တဲ့ပဲမြန်တဲ့ကျိုးရှိတာပဲလုံးလုံးပဲနဲ့လုံးလုံးကျိုးရှိတာပဲ
တို့ကိဋ္တာပဲတဲ့အလုပ်ဆိုတာလေဖယားတူတူပွန်းတော့ဘောလာမှာဖယားမှာကိဋ္တာပဲနှီးပေးနိုင်တာတော့အမှန်တကိုးကြီးကြတဲ့ဗြဟ္မာကြီးတွေအမှန်တကိုးကြီးရနတ်တွေဖယားပွန်းတော့ဖယားပွန်းရစက်ကြော်တော့အားပေးသလားအကုန်စုပေါင်းလို့အားရမှာကအားရဟုတ်လားတရားနာကြတာတို့မင်္ဂလာတရားတော်တို့ဓမ္မစကြာတရားတော်တို့မဟာသမယတရားတော်တို့ဟောလိုက်တဲ့ခါများကြည်သာဟိုနတ်တွေပြမာတွေဆိုတော့ကလက်ညှိုးတစ်ထောက်လောက်နေရာလေးကိုနတ်ပေါင်း1000နတ်ပေါင်း10သိန်းတို့တကုနဲ့သေးသေးမမတွေဖန်ဆင်းနေကြလားသူပေါင်းတရားနာကြတယ်ဆိုပဲအဲ့တော့ဘုရားနဲ့စက်တိယူနာအဝေးတော်မှာရောက်နေတဲ့နတ်ကတစ်မျိုးတကုကြီးနတ်တွေပြမာတကူကြီးတဲ့နတ်တွေပြမာတွေရောက်တယ်တကူသေးတဲ့နတ်တွေပြမာတွေကနောက်ဆုံးနေရာပေးရတယ်နော်အဲ့လိုတွေအရယူကြတာအလွဲချော်မခံကြဘူးဒီပေခင်ဗျားတို့အဲ့အလွဲချော်ခံတဲ့တဲမှာကိုတယောက်မပါသေးနဲ့သူတော်ကောင်းတရားသူတော်ကောင်းနဲ့သူနဲ့သူတော်ကောင်းဖြစ်လို့ကိုသူတော်ကောင်းဖြစ်သွားတာမဟုတ်ဘူးကိုကြီးကိုကြည့်ပြီးတဲ့ကာလကိုသာဓုခေါ်နေပြီးပြောင်းကြိုးစားမယ်အခါအများသာဓုခေါ်လို့ကိုအရေးမပြီးကိုသာဓုခေါ်နေလို့ကိုကြိုးစားတာသူတော်ကောင်းကိုရေးမပြီးကိုသူတော်ကောင်းကြိုးစားတာတော့အတ္တဤအတ္တနောနာတော့ကိုကြိုးစားမယ်အခါကိုအားကိုရမယ်အခါတွေ့ကိလေသာပယ်ဖို့ရေးဘုရားကိုယ်တိုင်ရဲ့မြို့တွေ့ပြီကလားသာနာတော့မွေထားခဲ့သည်ဘုရားကိုယ်တိုင်ဘယ်ကျိုးမြို့ကိုပြီသာနာမွေထားခဲ့ပါလဲကိလေသာပယ်သေးခြင်းလို့ဘာဖြစ်သေးခြင်းလို့အစင်းစင်းတော့ပယ်ရမှာပေါ့အပယ်မျိုးစေ့အပယ်ရေတော့ပြည့်ဆိုဒိဋ္ဌိကိလေသာအမြန်ပယ်ရဘေးမှာပေါ့အဲ့တော့ပြီးတော့လောဘကိလေသာလည်းပယ်ရမှာဒေါသကိလေသာလည်းပယ်ရမှာပေါ့မောဟကိလေသာတော့ဒီကျမ်းတဲ့ဒိဋ္ဌိကိလေသာပယ်ရင်လည်းသောတပန်တည်သွားပြီဒိဋ္ဌိကိလေသာကအမြင့်ပြအကုန်ကုန်သွားပြီဟောမောဟကိလေသာ၄ပုံတစ်ပုံကုန်သွားပြီလောဘကိလေသာ၄ပုံတစ်ပုံကုန်သွားပြီဒေါသကိလေသာ၄ပုံ၃ပုံ၄ပုံတစ်ပုံကုန်သွားပြီ၄ပုံ၃ပုံဒီကျန်သေးတယ်နော်၄ပုံ၃ပုံဒီကျန်တော့ပယ်ရတော့မြအပယ်မျိုးစေ့ဆိုဒိဋ္ဌိကိလေသာပယ်နိုင်ပြီဆိုတဲ့ကအဲ့တော့လောဘဒေါသမောဟတွေဘယ်လိုမှကြံကြလဲအပယ်တော့မရောက်ကောင်းတော့ဘူးဥနာတိတော့ကြံအောင်မှာပေါ့ဗျာတပိခဲသံဃာဝေါကရမှာဟုတ်လားအပယ်လေးပါးမှမြုပ်နေတယ်ကိုယုံနေခြင်းနဲ့နေကြမှာပဲဥနာတိရှည်လျားထွေပြနေတယ်ဘုရားအလိုတော်မပြည့်သေးပေဘူးဆင်းရဲတွေကမလွတ်ကင်းသေးဘူးလို့သဘောပေါက်ထားပါသဘောပေါက်ကြလားဗျာပါဒနိဝရဏဆိုတာဒေါသပါပဲဟုတ်ကလားဒါပေမဲ့ဒေါသကိုဒေါသတဲ့ထားမယ်ဆိုရင်ဒါမဲ့ဖို့တော့ဒါမှာပဲနိဗ္ဗာန်မရောက်လဲသူကအမြဲတမ်းနှောင့်ယှက်နေမှာပဲဒါကနိဝရဏနေရာပေါ့နိဝရဏလို့ဘုရားဟောတာကိုကတ္တိဖဏသွားကြည့်လိုက်ကန်သာဒေါသစေတံမှာသာဒေါသစေတံနိပဇာနာတိဒေါသသိကလေးပေါ်ဒေါသကြီးပေါ်တယ်လို့သိဘယ်လိုသိရမှာလဲသမှုရိယဓမ္မနုပါတုဝစေတံဝေရတိပေါ်လာတဲ့ဒေါသသိကလေးအပြက်ကိုလည်းအဖြစ်ကိုလည်းသိဝေယဓမ္မနုပါတုဝစေတံဝေရတိပေါ်လာတဲ့ဒေါသသိကလေးအပြက်ကိုလည်းမရောက်ကြည့်လူရည်တို့ရှင်းပြတော့သမှုရိယဓမ္မဝေယဓမ္မနုပါတုဝစေတံဝေရတိအဲ့ပေါ်လာတဲ့ဒေါသသိကလေးအဖြစ်ပြက်ကိုမရောက်ကြည့်အဲ့တော့နိဝရဏနဲ့ပေါ့နိဝရဏဟောထားကြတယ်ခင်ဗျာလှိဏဓာတ်တွေမှတ်မထားကြနဲ့သတိပြန်ကြတော့အရှုခံလို့ဟောပြန်တယ်လေအရှုခံဖြစ်သွားပြန်တာပဲဒီဉာဏ်သမားမှရင်ကိုယ်တဏ္ဍမှာပေါ်ကျင်တဲ့ပေါ်ပဲအကုန်လုံးအရှုခံလို့ဆုံးဖြတ်ချက်ယတိပြချထားလောဘပေါ်လို့ကြောက်မှာလားမရှုမိမှာကြောက်မှာလားဒေါသပေါ်လို့ကြောက်မှာလားဒေါသကိုမရှုမိမှာကြောက်မှာလားဒါပေမဲ့ကိုသတိထားကြည့်တာပဲမရှုတတ်လို့ရင်လည်းသူကနောက်ချက်မယ်တားဆီးမယ်ကန့်ကွက်မယ်ရှုတတ်လို့ရင်ကိုယ်မှမက်ကင်၅ပါးအပြည့်ရမယ်ဝိပဿနာထားဝိပဿနာဒုက္ခထားမြောက်သွားမယ်တဲ့ဉာဏ်လိုရင်ပဲဉာဏ်လိုရင်ပဲတို့ဘုရားကိုယ်တော်မြတ်နိဗ္ဗာန်ဆိုတော့ဉာဏ်စကံနဲ့ပါဉာဏ်လန်းနဲ့သွားတာသဘောတည်းကိုဉာဏ်ကြိုက်တဲ့ဟောပေးနေသည်တို့ဉာဏ်သားလေးနဲ့ထောင်ပေးကြသဘောကပေါက်ကြလားနောက်တကဘုဒ္ဓနဲ့ပြောခဲ့ပြီနော်သဗ္ဗေသင်္ခါရအနိစ္စတဲ့မလွန်တဲ့တရားပဲဒေါသဆိုတာနာမည်ပါအမှန်တော့သဗ္ဗေသင်္ခါရတရားလေးပါဟုတ်ဒေါသဖြစ်တဲ့အာယုန်နဲ့မတိုက်ဆိုင်ပါပဲတဲ့ဒေါသကိလေသာဖြစ်နိုင်မှာမလားဒါပြင်ဒေါသကိလေသာလည်းအာယုန်တော်တာတိုက်ဆိုင်မှုပြုပြင်မှာပေါ့သင်္ခါရတရားပဲသင်္ခါရတရားနဲ့ဘယ်မှာလာဆုံးသမျှလဲဒါပြင်
ဖြစ်ပြပြရလို့ဒေါသဖြစ်တယ်ဒေါသဆိုတဲ့နာမည်လေးနဲ့ထွက်လာရောက်လဲဖြစ်ပြပြမတရားလေးပါပဲဒီလိုသဘောပေါက်ထားပါတပ်ပိသင်္ကာရအိဋ္ဌာကိုခွဲလို့လက်မလွတ်ပါသေးနဲ့ရှင်းဟောရှင်းကြလားမနေ့ကဥသိညာနေတာအဲ့ဒါလေးတွေသင်္ခါရတရားဟောသွားဖို့ရပြီနော်အကျိုးတရားလည်းသင်္ခါရအကြောင်းတရားလည်းသင်္ခါရကိုယ်တည်းနဲ့မှာပေါ်ခြင်းတဲ့ပေါ်လို့ပေါ်လို့မြတ်သင်္ခါရဟုတ်လားခန္ဓာပဲရုပ်ပဲပေါ့နာမ်ပဲပေါ့ကိလေသာပေါ့ကိလေသာလည်းနာခန္ဓာတွေပဲကိုဒေါသကိလေသာခန္ဓာဖွဲ့ပါစဉ်သင်္ခါရခန္ဓာဘာခန္ဓာခန္ဓာမိုင်အနိစ္စတရားတွေပေါ့ပိဿခန္ဓာအနိစ္စတဲ့မလွန်တဲ့တရားတွေပဲလေဒီနိမိတ်ပိသင်္ခါရအနိစ္စတဲ့မလွန်တဲ့တရားတွေကျက်ကောက်မှာအိဘာတိကောမမေ့သေးနဲ့ကျက်ကောက်မှာဘာမမေ့ရမှာလဲအရှုခံပြင်းနဲ့ရှုညံရသေးခြင်းလို့ဟုတ်ပလားဒေါသဆိုတဲ့နာမည်လေးနဲ့ပေါ်လာတာပဲဒါပေမဲ့ပေါ်တဲ့ဒေါသဟုတ်ပလားရှုလိုက်တော့အနိစ္စဒါလိုကျေးဇူးမများပဲဘူးလားအနိစ္စမြင်တော့မဲ့ခင်လို့ခေါ်သည်ဝိပဿနာလို့ခေါ်သည်ဒါပေမဲ့ဝိပဿနာဆိုတာခေါ်အပြည့်မြောင်ရှုနေမှဝိပဿနာဖြစ်သလိုသဘောပေါက်တာပါဒီကိုယ်တဏ္ဍမှာလောဘတွေကြိုက်တော့ပေါ်ပါစေကြိုက်တော့ဒေါသတွေပေါ်ပါစေရှုတတ်ဖို့လိုရင်းပဲဒါလိုနားလည်တာပါနောက်တကအရင်ကပြောခဲ့ပြီနော်အကုသလဓမ္မကုသလသဓမ္မတာအာရမဏပိသေနပိသေယောအကုသလဓမ္မအကုသဒေါသဆိုတဲ့အကုသတရားလေးဒီကုသလသဓမ္မတာဝိပဿနာမဲ့ခင်ဟုတ်လားမဲ့ခင်ညာကုသိုလ်အားအာရမဏပိသေနပိသေအာယုံပြည့်ကျေးဇူးပြည့်တော့မစိုးနိုင်ဘူးလားမရှုတဲ့တော့အကုသိုလ်ဘောရှုတဲ့တော့လေခုမှမဲ့ကုသိုလ်မရပေဘူးလားဒါပဲဆိုညံလို့ရင်ဒီလိုပေါက်ထားပါတောင်းဖို့နိဝရဏဆိုတာကနာမည်ပါနော်အမှန်တော့ကိလေသာပါပဲကိလေသာမှခဲတော့ဒေါသကိလေသာမှမဲ့ဖို့တားတော့သလားဆိုတော့ကျန်တဲ့ကိလေသာလည်းတားမှကြီးတယ်ပဲဘာကြောင့်မဲ့ဖို့ရဆန့်ကျင်ပဲတရားတွေကိုဦးနာစေဝေကတည်းမှာတောင်းတရာလဲကြာလဲနေသူကသဘောကျတဲ့တရားတွေတော့ဘုရားကိုယ်တော်မြတ်ကြီးကကိလေသာရန်သူကိုတိုက်ပွဲဝင်တဲ့အခါမှာအမတဝဲဥရိယပြင့်တာမှာအထမြောက်တော်မူလားနော်ခမဲကျွတ်တွေလည်းထားမြောက်မကြိုးစားမလားကြိုးစားမလားဒါမို့နေရာတွေကဘုရားကိုခမဲနမူနာယူကြပါနောက်ကခမဲတို့ကိုအားကြသေးဖို့ကြီးဟုတ်လားဘုန်းကြီးမနဲ့ဟိုအလုပ်ပေးတရားချင်းမြင့်တဲ့အခါမှာဘုရားတွေကမထိန်သေးအားထုတ်ကြဘုံနေဘယ်မထေကဘယ်နှစ်တော့ဘိုင်းနေအားထုတ်တော်မူတာဘယ်မထေကဘယ်နှစ်တော့ဘိုင်းနေအားထုတ်တော်မူတာဒါမို့အားကြသေးခြင်းလို့သူတို့သဘောပေါက်ထားပါဒါမှကိလေသာညာမဲ့ပေတတ်ဖို့ရေဘုရားကိုယ်တော်မြတ်ကြီးတန်တော်အများကြီးပေးတယ်ဆိုတော့သဘောပေါက်ပြီးတဲ့ကလားဒေါသကိလေသာပေါ်ရင်တော့ပေါ်ပါသေးအနိစ္စမြင်လာရှုပေးပါကိုယ်မရှုလဲသူကလမ်းဆုံးမှာအနိစ္စပဲကိုယ်မရှုလိုက်တော့မဲ့ခင်ကပါဝိပဿနာအထမြောက်သွားတာဗောသူတို့ကျေးဇူးမများပေးဘူးလားပေါ်တာကိုမကြောက်ပါနဲ့မရှုမှမကြောက်ပါရှင်းအောင်ရှင်းကြပါလားကဲညနေပိုင်းတရားတော်ကြပါအောင်စို့